แกนဒီနေ့2014ကျွန်လာ10ရက်စေရဏီမြို့ပါရမီညစ်တာအတွင်းမှာဆင်းရင်ဘာပြုလို့အားတော်ဓမ္မတပယ်ဒီနေ့တိတ်တဲဆိုင်းဆိုင်းအကြောင်းတရားကြီးတော့မှဇောင်းကလည်းသူမွေးနေတဲ့တိတ်ဆိုင်နေညာနေလေးຫນား2ခွေရှိမှာရောနတ်တို့ကလည်းတောင်းတာတယ်ဒီအချိန်ကြပါဟောမှာမတည်စိုင်းသားတယ်အဲ့တော့ အာလုံလောက်သမြလုပ်ငန်းတွေအာလုံတာမကောင်းတဲ့တစ်ခုမှမပါဘူးအကောင်လုံးအကောင်ကြီးဖြစ်နေတော့ဘုရားတရားတို့ထင်ရပါသုတ်တန်ဟောအောင်မလားအကောင်နဲ့ပတ်သက်ပြီးတော့ဖခင်ဟောရတဲ့တရားမှလည်းမကောင်းတဲ့တရားတစ်ခုမှမရှိအကောင်လုံးကောင်းနေအဲ့ဒီခြင်းမှာဥပဇဉ်တော့ပါဠိစာပေထင်မှာကောင်းတယ်ဆိုတော့ကောင်းပါတယ်ကောင်းပါတယ်စာပါဠိလိုပဲလုံးသုံးတာအဲဘာတုဘာတုစဲ့လို့ဘာတုသုတ်တန်ပဲဟောရမယ် so မယ်ဒီသုံးတရသုံးတရလို့မြန်ပြောမလားအောင်းမနေတဲ့သာဓုသာဓုဆိုသာဓုသုတ်တန်ဟောခိုင်းသလိုဖြစ်နေတယ်။ gain လို့ဆိုတာသာဓုပါရုသုတ်တန်ဟောမယ်နော်။ပါရုသုတ်တန်ဆိုရင်ဘယ်မှာလာလဲဆိုရင်ပန်ယုတ်ပါဠိတော်မှာ။ပန်ယုတ်ထဲမှာသက္ကာတာဝဲကပန်ယုတ်ဆိုတာရှိတယ်။အဲ့ဒီသက္ကာတာဝဲကပန်ယုတ်ပါဠိတော်ထဲမှာနတ်သားတွေလျှောက်ထားခြင်းအရာမြတ်စွာဘုရားကပြန်ပြီးတော့ဟောကြားထားတဲ့သုတ်တန်တွေဒေဝတာပန်ယုတ်လို့ခေါ်တယ်။ ဒီနေ့မအောင်စုဘောဆန်ကတဲ့ကျောင်းတရကကြီးသောမစွန်ဝင်းရဲ့မွေးနေ့မှာဥစဉ်ကားလေးအကောင့်တာကို vartheta လို့ဖြေကြတော့ vartheta သုတ်တန်မိဟောမယ်အဲ့တော့ vartheta သုတ်တန်နဲ့ဆိုရင်သာကောင်းထင်းနေနေစုပြီးတော့ပါဠိတို့လည်းပါစီရှင်တယ်ဆက်လန်းလေးကိုကြည်ဖို့လိုပါတယ်ဒီ vartheta သုတ်တန်နဲ့ပတ်သက်ပြီးတော့ငါရာကောင်းလုံး6ဂါထာလောက်တော့ရှိမယ်ဥစဉ်ဆရာပေးအရှင်တော်တိရအောင်ပြောရမယ် แก่หลอนတော့มาဆိုလို့2နာရီတိဆိုရိုက်ကောင်းမင်းအခုတနိုက်20ရှိပြီเนาะနှစ်နာရီတိလောက်နဲ့ပြရဟောမှာแกလဆိုရင်စာလန်းကဘေးကစာရမှာလဲဆိုရင်ဥစဉ်တို့ဗုဒ္ဓလက်ထက်အရှင်ကာကလာတုံးကပတုံးလပ္ပကာယိကဆိုတဲ့နတ်သားအုပ်စုတစ်စုရှိတယ်အဲ့ဒီတုံးလပ္ပကာယိကဆိုတဲ့နတ်သားတွေကတခြားတခြားသောနတ်သားတွေလို့ နတ်ပြည်မှာဏန္ဒဝဥယင်တို့စိတလာတဥယင်တို့လိုပြိုပွေွှွန်ပွေရှိတဲ့နေရာမျိုးမှာအာယုဏ်၅ပါးကာမုံတရားတွေနဲ့ပြိုမွေးနေကြတဲ့နတ်သားအုပ်စုတို့မဟုတ်ဘူးသူတို့အရှင်ရှိသမျှအခုပညာပါတော်ရိပ်သာမှာရောက်ရှိနေကြတဲ့ပရိသတ်လို့ပေါ့ဒါနကုသိုလ်ကောင်းမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေသီလနဲ့ပတ်သက်တဲ့အကြောင်းအရာတွေပမ္မထဘာဝနာဝိပဿနာဘာဝနာနဲ့ပတ်သက်တဲ့အကြောင်းအရာတွေ တားတွေကိုအမြဲတမ်းသုတေသနာလုပ်လည်ရှိတယ်။အဲ့ဒီသရုံလဘဂာယီကနတ်သားတွေအကြောင်းကိုအထာရထဲမှာဝိတုဇာတ်ကြောင်းတစ်ခုပါတယ်။အဲ့ဒီသရုံလဘဂာယီကနတ်သားတွေတခြားတခြားသောနတ်သားတွေမှာအိဏဂနတ်သောအိကူရနတ်သားစသစီတိဖြင့်ကိုယ်ပိုင်အမိရှိရတယ်။ဒီနတ်သားအုပ်စုကြတဲ့အခါမှာကိုယ်ပိုင်အမိတယောက်မပါဘူး။အကောင်လုံးပတုံလဘဂာယီကဒီလိုသုံးတယ်။ ဆည်းပံ veloci တယ်ဆို900နှစ်သာအုတ်စုကုသိုလ်ကောင်းမှုအတူပြပြီးတော့တောင်းရင်လည်းနှစ်ပြရောက်လာတယ်နှစ်သာအုတ်စုသူတို့အမိအလုံးကိုပတ္တဏဘကာယီကပတ္တဏဘကာယီကနဲ့ပတ်သက်ပြီးတော့ထာရာပွင့်တာကပတ္တန်ဓမ္မသမာရဏဝဒိနာအလုံးပစ်တော်သက်ကြီးနှိပ်ပိုက်တာတိပတ္တဏဘကာယီကထာရာဒီလိုပွင့်တယ်အရှင်ရှိသမြာဒါနာသီလဘာဝနာအပ္ပဇိနနာဝေယျာဝေစာရှိသော ကုသို့မျိုးသားတွေနဲ့ပသက်ပြီးတော့အကြောင်းအရာတွေကိုပဲအမေးသာဝရဆွေးနေကြတယ်တိုင်ပင်ကြတယ်ပြောဟောပြီးနေကြတဲ့အတွက်ကြောင့်ဒီနတ်သောအုပ်စုတွေကိုအာလုံကတတုံနဘဂာယီကဒီမှာပါရမီရိတ်သားဆိုပါရမီတမမိတ်ဆွေများဆိုတဲ့သုံးလိုက်လို့ရှိရင်အာလုံပရိသတ်ပါသွားတယ်လို့သူတို့အုပ်စုနတ်သားခုနှစ်အလုံးကိုတတုံနဘဂာယီကလို့ထားရမှာဒီလိုသုံးထား။သူတို့ရဲ့အတိတ်ဇာဏံကိုလှမ်းပြီးတော့ကြည့်လိုက် သူတို့တွေတွေကဘီကပြောင်းလာလဲဆိုရင်ဘီကရောက်လာလဲဆိုရင်အိန္ဒိယနိုင်ငံသားတွေပြည်သွားပြာသာဝတိမာတရံသုံးတော်မူတဲ့အရှင်အဲ့ဒီသာဝတိမျိုးကပ라이ဒါ800 ठी မှာအာလုံစုပေါင်းပြီးတော့သုံးသောကုံသေးလုံငန်းကြီးလောက်ကြတဲ့တင်ဖို့တစည်းနဲ့တစ်ဖက်နိုင်ငံသို့ကုံရောင်းကုံဝယ်ကိစ္စတင်ပြီးတော့ခ ায়ী ထွက်ကြအဲ့ဒီခ ায়ী ထွက်ကြတော့၃ရဲ့၄ရဲ့မြောက်လောက်မှာ အိန <India, S 2> hmm. ္ဒိယသမုဒ္ဒရာထီမှာလိမ္မော်သီးတခုဆုံးတွေ့လာတယ်။အဲ့ဒီလိမ္မော်သီးနဲ့ဆုံးတွေ့လာတဲ့အခါလိုင်းလေးလေးတွေကတအားတိုက်ဒီလေသင်္ဘောကြီးကဘယ်လိုနည်းနဲ့မှတည်ပေးမှာမလွှတ်နိုင်တော့ဘူးကမ်းကိုရောက်စီအောင်အကြောင်းမရှိတော့ဘူးအဲ့တော့အဲ့ဒီပရိသတ်ထီမှာပရိသတ်အုပ်စုတွေကအသီးအသီးငိုကြွေးကြကေဘာယူပါဒါသာသာနဲ့ သူတို့ကိုကိုရအာရာရာဖြစ်သောသိပ္ပံဤတိုးတောင်းဤကိုနတ်ဤကိုကေပါအောင်ယူအောင်စသည်ဖြင့်ငိုကြွေးကြအဲ့ဒီတွေမှာမငိုကြွေးဘင်းတဲ့ဣန္ဒရေမပြတိတိတ္တဏပုံမှန်ပဂိဏီဤဖြင့်မြဲလွန်ရှာပြီးတော့ထိုင်နေတဲ့ဒကာကြီးတရားဟောပါလာတယ်အဲ့ဒီဒကာကြီးကိုကျန်တဲ့ပြိဿ699ရောက်သောပြိဿတွေကတန်းတိုးဖြစ်ပြီးတော့ ငါတို့ဒီလောက်ကြောက်တွေ့ဝင်ပြီးတော့ဧကံမုတ်ရှာတရားရုံမှာဆိုတာလည်းသိနေပြီအာလုံးပြေတန်ကိုကြွေးကြတယ်ဒီတက္ကရာတရားမှာတော့အဆောင် young ဘာတွေများရှိမှန်းတော့မသိဘူးသူကကြောက်တဲ့လက္ခဏာသူ့မြင်တာမှာအဲ့ရင်တစ်ခုမှမတွေ့ရဘူးသူ့မြင်တော့ရှားပြီတော့တည်တည်ငင်ငင်ပဲကမ္မဋ္ဌာန်းထိုင်တဲ့ပုံကိုကြည့်တော့အဲ့ဒီလိုထိုင်နေတာတွေ့ရတော့သူကထိုင်ရတယ်ကိုလိုကေတော့ကုသို့ကောင်းမင်းတို့အာယူယူပြီးတော့ထိုင်နေတယ် အဲ့ဒီပုဂ္ဂိုလ်ကအဲ့ဒီလိုသေပင်နဲ့ကြုံရတဲ့အချိန်အခါကာလမှာကြောက်တဲ့စိတ်တွေတစက်မှမတွေ့ဘူးနဲ့သူနှလုံးသွင်းနေကြတရားကိုသူကနှလုံးသွင်းနေသူကစိတ်ထင်မှာအာရင်ပြူလိုက်တယ်ငါဒီသိဉ္စီရသမုဒ္ဒရာထဲမှာအေကံမောရှာတရားတော်မယ်ငါတို့စီးနေလာတော့လေသင်ဖိုးကြီးကလည်းကန့်ကိုရောက်နေစရာအကြောင်းမရှိငါမှဘာမျာအကို့စီရာရှိလေလို့ပြန်ပြီးတော့ကိုယ့်ကိုယ်ကိုနှလုံးသွင်းကြည့်တယ်ပါတော့သတိရတယ်ဆိုလို့ရှိရင်ခྱི་မထွက်မီတရားက အာဗုဒ္ဓဗောဓုခသသင်္ကသာဒါနဒေတိဖယားမှုရှိသောသင်္ကရုပ်တွေကိုသူစွမ်းဆက်ကလူတန်းခဲ့ပြုတယ်ပြီမှာပရနေသူစာပရိဋ္ဌေတိပရဏဂေါတိလာလေခံယူစောက်တေခဲ့တယ်အဲ့တော့အဲ့ဒီတခါကြီးကတွေ့လိုက်တယ်ငါသည်လာလေခံယူစောက်တေပြီမှာတွေ့လာတယ်မထွက်မီဒီနေ့ကဖယားမှုသာသင်္ကရုပ်ရှင်သူမြတ်တွေကိုလေစွမ်းဆက်ကလူတန်းခဲ့တယ်ငါမှာဒါနသီလအပြေဝပါလာတယ် ဒီတော့ဘောရတခုရရှိလာတဲ့ပုံကိုယ်တိုင်းပုံကိုယ်တိုင်းမသေးတဲ့ပုံကိုယ်စာမရှိဘူးဒီနေ့ကြဣဂံမောရှာသေးရမယ်ဒီရှင်ခါကာလာမှာငါတို့အာကိုရာပါရှိလေငါစောက်တည်တဲ့သီလငါလူတိုင်းထတဲ့ဒါနဒါနကံမှုကုသိုလ်ကပန်းသွားတဲ့ပုံကိုယ်တရားဖို့ပေဘွားရောက်ရောက်အစာအသံနေတိုင်းပေတော့မှမဆိုင်ရဘူးအကုန်လုံးပြေဆုံးမယ်သုံးသမယစီပေါ်တဲ့အောင်မြင်မယ်တာတွေကိုယုံကြည်တာသူပါအရားလည်းနဲ့ ဗာကမ္မတရာညာပင်ညာလိုခေါ်ပါတယ်အပိဓမ္မဖို့တရားရ။ပြီးမာတကသီလခံရေးစောင့်တည်ခဲ့တယ်။ဒီသီလပိဋ္ဌာမကြွမပေါမပြောင်းမချငှပန္နာမှာရှိနေသေးတယ်။ဒီသီလကငါနှလုံးသွင်းပြီးတော့သီလနုဒတိပါဠိတော်ပေါ်မြမြ။သူ့တိုင်းထားတာကြည့်ပြီးတော့သာကနုဒတိပါဠိတော်ပေါ်မြမြ။သာကနုဒတိပါဠိတော်ပေါ်မြမြခြင်းကြောင့်တဏှာကုသိုလ်ရဲ့ရှင်တော်ကြောင့်ဘောဝသန္ဒရာမှာသဝဝနေပေတော့မှမစင်ရဘူး။ တိလက်ပြည့်စုံတဲ့ပုဂ္ဂိုလ်ကိုသိပြီတော့လည်းပဲသူဂတိဘုံဘွားကိုရောက်เสียအကြောင်းရှိတယ်။အဘိရေဒုဂတိတော့ဘယ်လိုနည်းနဲ့မှကြာရောက်เสียအကြောင်းမရှိဘူး။ပြဇာပျံဟောလိုက်တဲ့တရားတွေကသူနှလုံးသွင်းနေတည်တယ်။โทบาซีโอเทမှာအဲ။အောတဲ့လုံးเทမှာโทบาซีโอတယ်ချိန်ပြီးတော့ရေးတဲ့နှမြုပ်လိုက်ပါ၊ခလေးပြែកခွဲလိုက်ပါတဲ့။ဒီဩဃမှာရေးသေးသောနှမြုပ်တော်တယ် ဒီ owner machine တထောပတ်စီကူတွေကတော့အပေါ်သောသာတက်လာသလိုပဲဒါတွေကိုလည်းဖယားကခေါ်လိုက်တယ်ပုဂ္ဂိုလ်တူရိယရဲ့ဗန္ဓမာဒီခန္ဓာကိုယ် ਨੇ ယဉ်နေပြီးတော့အလှူဒါနလုပ်ထားမြေဒီခန္ဓာကိုယ် ਨੇ ယဉ်နေပြီးတော့ကိုကျင့်သီလဖြစ်စီထားမြေဆိုလို့ရှိရေဒီခန္ဓာကိုယ် ਨੇ ယဉ်နေပြီးတော့ဖြစ်ကျင့်ထားတဲ့သီလနဲ့ဒါနတွေကထောပတ်စီကူနဲ့တူတယ်ဖယားခေါ်တဲ့တရားကဒီခန္ဓာကိုယ်ကြီးကတော့အောချံဝင်နေတူတယ် ပက္ကောတူရိယာသေးသွားလို့ရှင်ဒီခန္ဓာကိုယ်ကြီးကလည်းမြေကြီးသေးမှာသူကဆိုရောက်သွားမှာပျောက်သွားမှာဒီခန္ဓာကိုယ်နဲ့ရင်းနေပြီးလည်းဖြစ်ကြံထားတယ်ဒါနာနဲ့သီလကားတော့အပေါ်တော့ပဲတက်လာမယ်အောက်ကိုဘယ်တော့မှမမျိုးဘူးအဲ့ဒါမြတ်စွာဘုရားကလည်းအဲ့ဒီတရားကိုခေါ်လိုက်တာထောပတ်စီအိုးကိုရေထင်းမှနှိပ်ပြီးတော့ရိုက်ခွေလိုက်လို့ရှိရင်အိုချမ်းကိုဒီအလုံးကားတော့မြေကြီးအောက်ရောက်သွားမှာပဲပန်တဲ့အောက်ရောက်သွားမယ်ထောပတ်စီကတော့ဘယ်တော့မှမနှမြောဘူးအဲ့ဒီလိုပဲဘဝတစ်ခုမှာ တိခန္ဓာကုန်းနဲ့ရင်းနေပြီးတော့လှူတန်းထားတဲ့ဒါနကောင်မကုသိုလ်ရှင်တွေတိခန္ဓာကုန်းနဲ့ရင်းနေပြီးတော့ဖြစ်ကျင်းထားတဲ့သီလကောင်မကုသိုလ်ရှင်မှလည်းတိခန္ဓာကူကအရှင်ကြတော့တေးပါပဲသူကသူဆွေမြင့်သွားမယ်မဆွေမြင့်နိုင်တဲ့အရာကဘာနဲ့ပါလာပါလဲဒါနနဲ့သီလဒါတွေကိုဖရာကဟောလိုက်တော့အဲ့ဒီတခါကြီးကသေသင်မိုးတွေမှာအေကံမိုလ်ရှာတေးရမယ်အိန္ဒိယသမုဒ္ဒရာထဲမှာတေးရတော့မစတာတေးတော့သူကိုယ်သူစဉ်းစားခြင်းငါမှအာဂုစီကဘာများရှိလဲ အော်ဖယားရှင်ကိုယ်လေးဟောလိုက်တယ်ခကြီးမတော်မင်းကြီးကအလှူဒါနလုပ်ခဲ့တယ်သီလခံယူဆောက်တည်ခဲ့တယ်ငါဆောက်တည်တဲ့တရားနဲ့ငါတူတန်းတဲ့တရားနဲ့ငါဆောက်တည်ထားတဲ့သီလဒီကုသိုလ်ကောင်းမှုတွေသားနဲ့ငါရဲ့ကိုယ်ဝေအားထားရပြီဒါကိုပဲသိခါနီးစောက်ကြဉ်ထားတယ်တခြားကိုအရင်မပြူဘူးဘုရားမဟုပောမူခသသင်္ခါတဒါနံဋက်တော်ဖယားမူသောသင်္ခါရူတွေကိုလှူတန်းခဲ့တာလူဝေဝတုပစ္စည်းတွေဖယားမူသောသင်္ခါရူရှင်သမီးနဲ့ကြွားလာတာ တားဒီခလုတန်ကြီးတယ်။ကောင်းကြည့်ပြီးတော့စာဂာနှုတ်တိပါအောင်တော့ပွားမြတ်အားထုတ်ပြီးတော့နေတယ်။အဲ့တော့ကြည့်ပြီးတော့ဘေးကကြောက်လာနေတယ်။690 6ရောက်တော့တကကြီးတွေကအမောင်းပါအမြအဆောင်ရုံပါလဲ။အာလုံသာပုဂ္ဂိုလ်ကြီးငါဦးကျွေးနေကြပဲ။မောင်ရင်မျက်နှာမှာကြောက်တဲ့အရဲ့ရုံပါတစ်ခုမှမတွေ့ရဘူး။အဆောင်ရုံရှိရင်ပြပါအောင်။အဲ့လိုပြောတော့အဲ့ဒီတကကြီးကပြန်ပြောတဲ့ទីမှာ အံဘောအာဟနာဝဗုဒ္ဓဘမုခာတာသင်္ကသာတဏ္ဍန်တ္တဝပရဏာနိဇေဝသီလာနိသအကေတောအံဘောအာဟနာဝဘမန်တို့ပင်တို့ထင်သလိုငါမှာပါအဆောင်ရပစ္စည်းမှမပါဘူးဒါပေမဲ့ငါမြတ်ခကြီးမထွက်မီကမြတ်တမီထွက်လာခဲ့တာမဟုတ်ဘူးဘယံမူတာသင်္ကါရိုလ်ရှင်သူမြတ်ဒီကိုပံ့ပယ်ပြီးတော့သီလဖန့်ဆောက်တည်တယ်ဆွမ်းဆက်ကလှူတန်းခဲ့တယ်ငါဆောက်တည်ထားတဲ့သီလနဲ့ငါလှူတန်းတဲ့ဒါနကောင်မှကုသိုလ်လေ ဘဝတန်တရာတွင်ကမှာအာကိုရမိခွေရပေး။မြေအိုးနဲ့တူတဲ့ခန္ဓာကိုယ်ကိုစွန့်ပြရတော်လေ။ရွှေအိုးနဲ့တူတဲ့ခန္ဓာကိုယ်ဧကမောရှံ nga ရမှာ။တေရှာနေလို့ nga ကြောက်စရာမလိုဘူး။ဒါပဲသာဂာနုဒတိပါဝနာ nga နှလုံးသွင်းပြီးတော့နေတယ်။ nga သော့ဒေသတဲ့သီလနုဒတိပါဝနာနဲ့ nga ပြီးတတ်နေတယ်။အဲ့တော့ဘုပ္ပုရေကပြောတယ်။အမောဆောင်ဒေသတဲ့သီလမျိုးအမောတန်တာမှာဖြစ်ပေါ်နေတဲ့သာဂာသာဂ်ဆိုတဲ့ဒါနာကောင်ပုစုမျိုး ကျွန်တော်တို့ရအောင်ယူလို့မရနိုင်ဘူးလားကျွန်တော်တို့မပင်းနိုင်ဘူးလားအဲ့ဒီမှာဘုရားပါတော်တေခါကြီးကပြောလိုက်တဲ့စကားလုံးကတိတ်မှတ်တော်စရာကောင်းတယ်ဒီအချိန်မှာတော့အလူခံပုဂ္ဂိုလ်ဆိုတာလည်းမရှိဘူးမင်းတို့ကတော့မှလည်းလူဘဝတူပြည့်စုံတာမရှိဘူးအလူတကုအထမြောက်ဖို့အတွက်အစ်အလူခံပုဂ္ဂိုလ်ရှိရမယ်နဲ့လူဘဝတူပြည့်စုံရှိရမယ်သုံးလူရှင်တဲ့ဒါနာစင်တာဒီအင်္ဂါသုံးချက်ပြည့်စုံမှလူမြောက်တယ်ငါတို့မှဒါနာကောင်းမကူတို့ရเสียအောင်ကြောင်းမှရှိတော့ဒါပဲပဲသီလတော့ရနိုင်သေးတယ် သောရပါတိလာပေငါးပါတိလာပေနော်အဲဒီမှာလေကမยกတော့မှာမကြတော့ဘူးအရှင်မိတ်မေလို့လေခိုင်အရှင်ကားလေမရှိတော့ဘူးအလုံးငါးပါတိလာခိုင်စောင့်နေကြဆိုဆိုပြီးတော့ပါနာတိပါတာတိုက်ခါပို့အတိတ်ပေကိုပြောတယ်ကုမြသည်မသားဖို့အာဒိနဒံသူမျိုးဥစားကိုယဉ်ရဲ့မှာရှင်ကျင်းဖို့ကာမိတုမိစ္ဆာစာရာသူတော်အသားများကိုကျူနသောကရှင်မှာရှင်ကျင်းဖို့ပုလာဝရဘုံမှာပြောဆိုခြင်းမှာရှင်ကျင်းဖို့သူရာမေရိယမူရဇ္ဇာတောတေရကိုတောင်းတရှင်မှာရှင်ကျင်းဖို့ ငါဘာသီလအကျိုးဖြစ်ကိုအကျင့်လျှုတ်တုတ်ပြီးမှပါလို့လေနော်ပုဒ္ဒဏတရဏကိစ္စမိတရဏုံစောက်တိခိုင်ဘုရားကုန်းဂျေဆုတာမန်တရဏကိစ္စမိတရားတရဏုံစောက်တိခိုင်သံဃာတရဏကိစ္စမိသံဃာနဲ့ပတ်သက်ပြီးတော့တရဏုံစောက်တိခိုင်ပရဏကုန်းသီလာတော့သူတို့ပါလေရသောကြတယ်ဒါနာကောင်ကသူ့တို့ရသွားလားမရဘူးမေမောရင်မှပါလာတာကဒါနာရောသီလာရောအပြည့်စုံရသောတာကအဲ့ဒီတခါကြီးတယောက် လေငန်းนี้ရှင်กากาละมาจําแนกปกกฎริกาตานายิกขาတို့ပါทุกมาปวงมาปามาซอดตีลายิกขาတို့ဒါပဲมั้ยไอ้ဒီตีลาตีငွေๆตรงนั้นก็ไม่สอดตีละได้ตีลาห่อเยล่ะไม่หรูไอ้ชิ่งใบเกเรสอดตีละได้กาลปริยันดาตีลาไกลโตโรเน่ပြောจาบาซอไอ้ดีตีลาคันอยู่สอดติปี้ดีเนี่ยตัวใหญ่เนี่ยตกายิกขาပြောเลยโพธาภัตตะตกายิกขา အညတုမာကံပြိတိရဏနဲ့တည်း။ပာမမောင်တို့တုမာကံပင်တို့အတွက်အညံယခုခံယူစောင့်တည်ထားတဲ့ငါးပါးသီလကောင်းမှုကုသိုလ်မှာတစ်ပါး။ပြိတိရဏနောက်တာအာကိုရာမိကိုရာသန္နတိ။သင်တို့မှာပါးတခုမှမရှိဘူး။သီလမေယောအဝေဇ္ဌာ။အခုအရှင်မင်းကြီးကစောင့်တည်ထားတဲ့သီလကိုပဲနေအဝေဇ္ဌာ။နှလုံးသွင်းကြစို့။နှလုံးသွင်းနေစတာပါပြန်သီလနှုတ်တိပါဝနာပါရကမ္မထ။နော်။ဒီနေ့ညနေပိုင်း9နာရီခွဲကြတဲ့ကမ္မထမျိုးရောက်မှာပါနော်။ ပေါ်ရောက်ရှင်လည်းရောက်မယ်ပေါ့မရောက်လည်းမနေ့ပြန်ရောက်မှာပါအဲ့ဒီသီလနုသိဘာနာကမ္မထံကိုပဲဆက်ပြီးတော့သီလခံယူဆောက်တည်ပြီးတဲ့နောက်မှာအမှတ်တမဲ့မနေတဲ့တော့မင်းတို့ကြောက်ကြတွဲစီရမလို့မင်းတို့သန္နာမှာဒီသီလတွေမကြိုးမပေါမပြောင်းမချတေရှိနေသမျှကာလပတ်လုံးမင်းတို့ဒီသီလကောင်းမှုကုသိုလ်နဲ့ဘဝကုဗုဒ္ဓကအမှခန့်ရှိသေးတယ်သီလမြတ်ကောင်းမှုကုသိုလ်တိခန္ဓာကိုယ်နဲ့ယဉ်နေပြီးတော့မခံယူဆောက်တည်လိုက်ကြပြီအချိန်ပိုင်းကလေးမှာခန္ဓာကိုယ်ကြီးကမြုပ်ကျင်မြုပ်သွားမြငါးစားဖြစ်ချင်းဖြစ်သွားမြ ကိုခိုင်ရစတဲ့တဲ့ခန္ဓာကိုယ် ਨੇ ရိုင်းနေတိလာကတော့ပေတော့မှမပြောက်ပြောက်ပေဖို့မှာလေသူကတိဘုံဘွားတေကမှောရှာပို့မယ်မင်းတို့ဒါကပဲနှလုံးသွင်းကြသူကိုတိုင်းလေသူ့မှာလို့တရတဲ့တာနာကောင်မကုသို့ ਨੇ စောက်တေတာတဲ့တိလာကောင်မကုသို့စာကာနှုတ်တိဘာဝနာဖျက်ကိုအာယံပြူလိုက်တိလာနှုတ်တိဘာဝနာဖျက်ကိုအာယံပြူလိုက်ညပြီးတော့ဒါပဲသူစုတ်ကင်ထားတယ်တရှာဝိပသနာဘာဝနာမြန်နေစုတ်ကင်ထားတယ်ဒါတခုမှမပါဘူး တိလုံနဲ့တူရုံနဲ့ပြောကြဆိုအိန္ဒိယသမုဒ္ဒရာထဲမှာအကောင်လုံးတေသဲဖို့နှိမ့်မြုပ်ပြီးတော့တည်သွားကြတယ်ပရိသဘလောက်နော်900အဲ့ဒီ900တော့ပရိသတ်တွေကတဥတ္တိယအောင်မအပေဒုက္တိမသွားဘူးတဲ့အပ္ပယုတ်ပါဠိတမပါတုဒုဒ္ဒံနော်အဲ့တော့ဟောရမတရားဒီကျောင်းတကာကြီးရဲ့မွေးနေ့နဲ့တိုက်ဆိုင်နေတော့အာလုံကားလေးဒီမှာဆွမ်းဆက်ကလှူဒါန်းတာဒီမှာလည်းပါတုဆိုတဲ့အပ္ပကြားဥပဇ္ဇဉ်အဲ့ဒီဇာလံလေးနှလုံးသွင်းနေ ပါဠိမြွေသေးတာအလကားမဟုတ်ဘူးစမ်းလာတော့သိနေတယ်။အခုနောက်ထပ်ဆုနေတယ်ပါဠိတရားထွက်လာတော့မယ်နော်။ကြဲအဲ့တော့ပေးရောက်တော့လည်းဆိုတာတာဝန်သားရောက်ရတယ်။တူတစ်ရောက်တော့ပုံကောမှာအပေတုဂရိတ္တမသွားဘူး။သူတော့မှ699ရောက်တော့ပုံကူထင်းမှာပါတာနာကောင်းမှုကုသိုလ်မှပါမသွားဘူး။ပါတာပါသွားတာ။တီလာပါ။တီလာမရကောင်းမှုကုသိုလ်ပါ။ဟောပုံကောကဒါနာရောတီလာရောပါသွားတယ်။ကြဲအဲ့ဒီပုံကအကောင်လုံးပေးသွားတော့ တောင်းရင်တောင်ရောက်သွားတယ်။ဟောဒကာကြီးကဒါနသီလာပြည့်စုံတဲ့ပုဂ္ဂိုလ်ကပုံပိမှအကြီးကြီးနော်။ကျန်တဲ့ပုဂ္ဂိုလ်တွေကတောင်းရင်သာတော့ရောက်တယ်။ဒါပေမဲ့သူ့လာပုံပိမှမကြည့်ဘူး။ပါကွာသွားတာ။ဒါနာကောင်ကကုသိုလ်ပါသွားတယ်။တောတော်သီလာရှင်ကြတော့သူញည်နေသေးတော့ကြောက်လုံးသေး။တောင်းနေတာလည်းယောက်ကြပါတယ်။ဒါတော့အရှင်ပြေခံယူဆောက်တည်မှသာမဟုတ်ဘူး။အရှင်ပိုင်းကလေးခံယူဆောက်တည်လိုက်တဲ့သီလာကောင်ကကုသိုလ်ဒီပန်းနဲ့ဒီလောက်ကွာအပ်သက်တယ်ဆိုတာသူတို့အာရုံသိကြတယ် ဒါကြောင့်သူ့ရဲ့ဆဲရဖြစ်တဲ့အလေကဘုံမိတ်မှာအကြည့်မှရောင်းတဲ့သူ့ရဲ့ဆဲရလို့ပဲပြောကြတယ်သူတို့တိလာပြေးခင်းတဲ့ပကောသူ့ရဲ့ဆဲရကိုခြေပြီးတော့အလုံးကတန့်တော်ဖြစ်နေတယ်ငါတို့ကကေတန်လိုက်တဲ့အပေတုတ်ကလေးပြေးမှာကေတန်လိုက်တဲ့တကယ့်ကိုစူးရှရှင်ပဲဆိုပြီးတော့သူ့ရဲ့ဘုံမိတ်မှာခြေပြီးတော့သူတို့အားကြတယ်အကေရွေမြန်လူဘဝတုန်းကဒါနနဲ့ဂျုံလို့ဂျုံတယ်ဒါနကောင်းမှပုသူမျိုးကငါတို့တခြင်းတစ်ခါမြတ်လုခဲ့မျိုးဆိုရင်ငါတို့လည်းပဲ

သာမေတ္တာနာကောင်းမကုသို့တကူအထမြအောင်လို့သွားဆင်ကြသလားဆိုတော့မလို့နှင်ကြဘူးဒါတခုတွေ့ရင်လူနိုင်နန်းနဲ့ပစ္စည်းဥစ္စာကြိုးဝါရှမ်းတာပါလေ။ဘာဖြစ်လို့ဒါနာကောင်းမကုသို့ကိုရအောင်အလူမလို့ကြတာလေဆက်လက်သူတေသနာလုတဲ့အခါမှာပါတွေ့တယ်ဆိုတော့မေစရိယာတော့တွေ့တယ်။အဲဒီဒီမှာသေကလုံးပါလာပြီ။ပါတွေ့တော့မေစရိယာမလူလို့မတန်းလို့မပြေလို့မကမ်းလို့ဝန်တိုးစင်းနေမှုဆိုတဲ့မေစရိယာဒီဟုတော်ရန်သူ နှလုံးသားထဲမှာအခိုင်အမာတက်ချနေရာယူထားတယ်တဲ့အဲ့ဒီမေစရိယအတိခုတော့ရာသူနှလုံးသားထဲမှာနှိမ့်စင်နေသည့်တွဲကြောင့်ဒီပုံကိုယ်တွေဟာလူနိုင်တန်းနေတဲ့ပြည့်စုံဥစ္စာရှိပဲမဲ့ဒါနာကောင်မမလုံနိုင်ဟုတ်လားအလူတခုလလို့ဆိုရင်မေစရိယနဲ့ပဓာကအပြည့်အစုံစိတ်ဖြတ်တယ်ဟုတ်လားရံတိတ်နေရတာမေစရိယနိုင်ရင်တဲ့ပုဂ္ဂိုလ်တွေတော့မှအလားဘယ်ကမှမရပဓာဖက်ကအနိုင်ယူမှမေစရိယကိုအနိုင်ယူနိုင်မှအလူဒါနာကောင်မှုကုသိုလ်ထမ်းရတယ်ပဓာနဲ့မေစရိယစိတ်ဖြတ်ဖို့ဒီနေရာမှာကြေးပါသေးတယ် နောက်တစ်ခုတချို့သောပုဂ္ဂိုလ်တွေစိတ်လက်သုဒ္ဓေသနာပြုကြလူနိုင်တန်းတနေပြည့်စုံဥစ္စာလည်းရှိတယ်မိမိပြည့်စုံပုံမှာနှမျိုး want to ですတဲ့မေစရိယလည်းမရှိဘူးဒါပေမဲ့ဒီပုဂ္ဂိုလ်တွေအလှူဒါနကောင်းမှကုသိုလ်တော့အထမြောက်လောက်ကြတာဆိုတယ်အဲ့လိုလေတချို့ကမရှိဘူးကိုပြည့်စုံပုံမှာတွေ့တာတတ်မဲ့မှုဆိုတော့နှမျိုး want to ですတဲ့မေစရိယလည်းမရှိဘူးပြည့်စုံဥစ္စာလည်းကြိုးဝါရှမ်းတာတယ်ဒါပေမဲ့အလှူဒါနကို အောင်မြင်ပါတခုမှမလုပ်ကြတဲ့လူတန်းစားတွေတွေ့ပြန်ရောတအားပြန်ကောင်းပြီဒီပုဂ္ဂိုလ်တရားလူနေတတ်တဲ့ပစ္စည်းဥစ္စာလည်းရှိတယ်နှမျိုးဝံတိုတဲ့မစ္စည်းရာလည်းမရှိဘူးဘာမြင်လို့လူတန်းစားကောင်းမှုကုသို့တခုကိုစက်ပြီးတော့မလုပ်ကြရတယ်သုတေသနာလောက်တဲ့ခါမှာပမာဒာနောက်တစ်ခုကအာယုငါးပါးကာမဂုဏ်တရားဆိုတဲ့လောကီစင်္ခါမှုပစ္စည်းဒီဖက်မှာပဲပုံဖြုံပြီးတော့အကုန်ကြများနေကြတယ်ကုသို့ရေးဖက်မှာမေ့လျော့နေကြတယ် အဲ့ဒီကုသိုလ်ရေးဖက်မှာမီလီယံတွေကြာတဲ့ပမာဒတိဟုသောယံသူ20ခန်းကြီးရတဲ့အတွဲကြောင့်လေဒီဘက်ကိုယ်တွေဟာဒါနကောင်မကုသိုလ်အောင်မြအောင်မလုပ်နိုင်ကြဘူးဘဝတခုမှာပြည့်စုံတဲ့လူမ်းစားတွေဒါနကောင်မမလုပ်နိုင်ကြရင်အရှိကအကြောင်းတရားတွေသူတို့သူတေသနာလို့ပဲနှခုတွေ့တော့နှခုတွေ့တယ်တဲ့မလူလို့မတန်းလို့မပြေးလို့မကန်လို့ဝန်တို့စဉ်နေမှုဆိုတဲ့မသရိယာတိဟုသောယံသူ20ခန်းကြီးရတဲ့အတွဲကြောင့်လေအလူဒါနမလုပ်နိုင်ဘူး လေအယုံငါးပါးကာမုန်တရားစနဲ့စင်္ကာမှုပြည့်စုံပြီးစစ်တွေဖက်မှာပဲအကုန်ကြမြားပြီးတော့ကုသိုလ်ရေဖက်မှာမေမေလို့နေတဲ့ပမာဒဆိုတဲ့ယန္တု၄၀ခန်းကြီးတွေအတွဲကြောင့်လေအလုဒါနာမလို့နိုင်ဘူးအကြောင်းပင်တစ်ချက်เนาะနှစ်ချက်သူရောသူတေတနာလို့ဒီနှစ်ချက်ပဲဖြစ်တွေ့တယ်အဲ့ဒီသူရောသူတေတနာလို့ထွက်လာတဲ့အဖြစ်ဒီတကယ်မှန်ကန်မှုရှိမရှိကိုသိချင်လို့ဘုသူထန်ရောက်လာဖယားထန်ရောက်လာတယ်เนาะညပန်းကောင်းရအရှိန်ပါဖယားထန်ရောက်တယ်မေဇိမရာမသာဏန္တရီတဲ့ နာကြပြမာတွေမျက်စွာဖရတဆိုင်ကြတယ်စာညာတန်းကောင်းရအရှိမှာမျက်စွာဖရကိုဒါဆိုင်ကြတယ်လူတွေကိုတရားဟောပြီးနောက်ပိုင်းပို့။ gain နေတဲ့တာတရုံနွားနိုင်ရနေတဲ့ဘေးရောက်လာပြီစေတော်ံရောက်လာပြီ။အိန္ဒိယဇဝတိရောက်ရင်အရင်ပြုရှိကိုးစရာတများရေးဦးစင်မှာဟမ်လားသုတ်တန်နေအောင်လို့ gain စေတော်ံမှာဘာသုတ်ဟောတယ်မှာတာတုသုတ်တန်ဟောတော့မှာပဲနော်။ gain မောမြေနတ်သားတွေက yeslaw ya da ma jan jan na na shi kho bi do gao saun na tat tu ga myat swa phya ko shao de a ri ga sa do shao bon shao ni na tat bi lo shao le phaya ga bi lo pyan phye le so da ko ma ga ra pali ba ta ne twa cha ya ngo no chang da phung yi so do sa cha phung yi so do pali ma ban ti ya mo da mu yen ba ta swe thau do me ayung le ma le bo la ba bi no de do gao saun na tat ya ga myat swa phya le au chi bi lo shao de မေဇ <t> ိရသပမာဒာစဧဝံဒါနနာတိယတ္တိမေဇိရသပမာဒာစဧဝံဒါနနာတိပုညအာကေကမာနေနာတေယံဟောတိဝိဇာနာတာဘဂဝါဘုံတော်နှင့်ဝန်ထွန်းနေတောက်ပါတော်မူတဲ့မြတ်စွာဘုရားလောကေလောကား၌မေဇိရသမလူလိုမတန်းလိုမပင်လိုမကံလိုဝန်တို့စင်းနေဘူးဆိုတဲ့မေစရိယတည်းဟူသောတရားဆိုကြအောင်၎င်း ပမာဏစာအယုံငါဘကံဘုရားတိရေဖက်မှာသာအကုန်ကြများပြီးတော့ကုသိုလ်ရေးဘက်မှာမေ့လျော့ခြင်းအတိဥဒ္ဒောပမာဒတိဥဒ္ဒောယံသူတရားကြောင့်၎င်းအေဝံဤသောအကြောင်းတရားကြောင့်ဒါနလူဒါနကိုနာတိယတိမလူတန်းကြပါမြတ်စွာဘုရားတရားစနာတော်သောလူ၌တန်းနေတဲ့ပြည့်စုံဥစ္စာရှိပါလေ။မစ္စရိယပမာဒတိဥဒ္ဒောယံသူ20ခန္နေရလို့ဘောဝတကုမာလူဒါနကိုရအောင်မယူနိုင်သောကြသောပုဂ္ဂိုလ်တို့သည်မနုဿဗောဝတောလူ့အဖြစ်မှာပရာဇိတာဝတရှုံးကြသည်ကုန်စွာမြတ်စွာဘုရား มนุษย <icana, S 2> ์သောဘေ euh ာဝတ္တပရဇိနာဝတ္တလူဖြစ်ရာကြောင့်မနလေကုံစွာမြတ်စွာဘုရားရှိခိုးစွာရှိောက်တယ်ကောင်းစွာမြတ်စွာဘုရားတပည့်တော်တို့လူပြေလူကဆိုင်ပြီးတော့သူတေသနာလုတဲ့အခါမှာလူတိုင်းတိုင်းနဲ့ပြည့်စုံဥစ္စာကြွယ်ဝရှန့်တာတဲ့ပုံကိုယ်နဲ့မြောင်းမြောစွာရှိရတော့လေတခြားသောပုံကိုယ်တွေကမေစရိယာတွေလူသာရာထူးနှဲ့ဆက်ခဏနေရလို့အလူဒါနာကိုအထမရအောင်မလူတန်းကြတာတွေးရပါတယ်ဘုရားတခြားပုံကိုယ်တွေကြတော့ အရင်ငါးပါးကံမှုတရားဆိုလဲစင်ခန်းမှုပြည့်စုံတဲ့ဘက်မှာတကုံးကြာမြတ်ပြီးတော့ကုသိုလ်ရေးဘက်မှာမေလျေမှုစေပမာဒတရားနှိစေခံရတဲ့အတွဲကြောင့်လေဒါနကံမှုကုသိုလ်ကိုရောက်အောင်မယူနိုင်ကြတာတွေ့ကြပါတာဘုရားမေတ္တရိယာကြောင့်ပဲမလူတန်းသည့်ဖြစ်စေပမာဒကြောင့်ပဲမလူတန်းသည့်ဖြစ်စေလူနိုင်တမ်းတဲ့ဖြစ်စီအဥ္ဇာကျွေးဝှာရှင်းတာပါတရားဘဝတခုမှာဒါနကံမှုကုသိုလ်ကိုမရောက်အောင်မယူနိုင်သွံ့ကြတဲ့ပုံကူတွေဟာလူဖြစ်တော့လေလူဖြစ်ရကြဘဏ္ဍပါဘူးမျက်စွာဘုရားပရမရှောက်တဲ့ဆက်ပြီးတော့ ပုံညာအာဂေကမာနိနာတေယံဟောတိဝိဇာနာတာဘဂဝန္တောနေဝထွန်းနေတောင်းမာဓမှုသျောပြဆွာဗျာပုံညာပြည့်စုံမှတမလွန်နရံသာကောင်းမှုကုသိုလ်ရအကျိုးတူမှတမြတို့အာဂေကမာနိနာတောင့်တလက်ကြိုလိုရှိသောဝိဇာနာတာကုသိုလ်ကောင်းမှုရအကျိုးတရားမှဧကံမောရှာသိနိုင်သောတကဲ့သူတော်စင်ပုဂ္ဂိုလ်တွေကသားရယ်ဒါနံစွန်ကြေးပေးကံလူနန်းသာမှုကိုဒါတဗာကောင်းစွာမသိပြုလို့ကြပါပိမြတ်စွာဘုရား ဘဝတကုကုသိုလ်ကောင်းမှုဒါနအလှူကိုရပ်ယူနေသွားကြသောပက္ကူတွေဟာတကယ်ပြည့်စုံမှအကျိုးတမလွန်အကျိုးကိုအေကံမဟုတ်ရှာရုံကျင်ကြသောပညာရှိသူတွေကောင်းနေတနည်းအဖြင့်မေစရိယဓိဟုသာယံသူပမာဒဓိဟုသာယံသူကိုအနံယူနေသောပက္ကူတွေကသာလည်းယင်ဘဝတကုမှာဒါနကောင်းမှုကုသိုလ်ကိုရပ်အောင်ယူနိုင်ကြပါတယ်ဖရာပါธุခေါ်မရိဒါဒါနဘာကံဘုန်းတော်နေဝံထွန်းနေတပ်ပါရုံးသက်မြတ်စွာဖရာဒါနမေစရိယပမာဒဆိုတဲ့တရားဆိုနှစ်ပါးကိုအနံယူပြီးတော့ လူဒါနာကိုအောင်မြင်အောင်လူတတ်နိုင်ကြည်သည်ဘာတုတကဲကိုရှိစုစရာကောင်းတာပါတော့ဒီမြတ်စွာဘုရားဘာတုသုတ်တပ်ဖြစ်လာတယ်အဘိုးကဟောဘွားကားတော့သုံးမငါဘဟောမယ်ဆိုပြီးစဉ်းစားတာဒီကြဘာတုသုတ်တပ်ဖြစ်တော်ပြန်ရောနော်ပရိသတ်ကတရားပဲတောင်းဆိုတော့လို့ဖြစ်တော်တာကိုဒါနဲ့စီလီရောပါတယ်နော်괜ဒီတော့ပရမနာသာရလျှောက်တာမြတ်စွာဘုရားတပည့်တော်တို့ပါပဲဖြစ်ဖြစ်ကောင်းတို့ချင်းရှားပြီးတော့လျှောက်ရရင် ဘဝဝသန္ဒရာဆက်ကပါရှိလာတဲ့မိစရိယဒီကုတော်ယံသူပမာဒဒီကုတော်ယံသူဒီယံသူနှစ်ပါးကိုအနံ့ယူပြီးတော့ဘဝတခုဒါနကောင်းမှုကုသိုလ်တခုအထမြောက်လှူနိုင်သွာကြသောပြုလုပ်နိုင်သွာကြသောပက္ကူတရားအမတန်ရှိရှိစွာကောင်းပါတဲ့မြတ်စွာဘုရားအဲ့လိုလျှောက်ပြီးတော့သူလျှောက်တဲ့ရှယ်ကမြတ်စွာဘုရားဘေလိုမြတ်တုံပြန်ပါလဲဆိုတော့အသာလေးညီညီပြီးတော့ရှိပြီးတားထောင်မြတ်စွာဘုရားကသဘောမချရင်ကန့်ကွက်မယ်ဆိုတာသိတယ်ဒီလိုမြတ်စွာဘုရားကပါမင့်ကြတယ် ပါရူလာလူတွေဝေတဲ့တဲ့ဝေတဲ့သတ္တုံဘကာယိကနာမထေရှင်အော်နာမြတ်တို့ဒါနာမစ္စရိယပမာဒဆိုတဲ့တရား၅ပါးကိုအနန္ယူပြီးတော့ဘဝတကူမှာအလူဒါနာကမ္မကုသိုလ်တကူကိုအောင်မြင်စွာလှူတတ်နိုင်ခြင်းသည်သာဓုတကဲကိုရှိရှိစေရမှန်းလည်းမြတ်စွာဘုရားလက်မထိုးပေးလိုက်တဲ့ဆိုပါစောနော်မှန်းလည်းအမှတ်ပေးလိုက်တယ်ပရမဏတကသူတုသေသနာလုံးလုံရတာ ဝမ်းမြဝမ်းသာမှန်တဲ့ဘုရားမြတ်စွာဘုရားဓမ္မရိုက်တိုက်ခတ်လိုက်တော့ပิติဖြစ်တယ်သူနောက်ပါလေစုပ်တယ်။နောက်အုပ်စုသေးတာကောင်းဆောင်တယောက်တက်လာမရသေးဘူးသူကလည်းသူသိချင်တာဘုရားရှောင်းမယ်။နော်ဘုရားရှောင်းဝင်နောက်နေတဲ့တယောက်တက်လာတယ်။သူကမြတ်စွာဘုရားပြန်လို့လျှောက်လေ။ပါရိဂုမာရိတာဒါနမာရိတာဒုက္ခခတ်တဲ့ညီတော်မူတဲ့မြတ်စွာဘုရားဒါနလူစေသင်ပိညူရှင်သည်။ဒါနမေစရိယဗမာရဆိုတဲ့တရားနဘာကိုအနိုင်ယူပြီးတကားလား။အလှူဒါနတကူအောင်မြင်အောင်ပြုလုပ်နေခြင်းသည်သာရု ပါဘာမနတ်တန်လျောထားခဲ့သလိုရှိရစရာကောင်းတဲ့စွာမှန်ပါတယ်တပည့်တော်လက်ခံပါတယ်မြတ်စွာဘုရားအပိစံပိုက်တန်ရပိတာဟုဒါနာအပိစံတပည့်တော်အနေငယ်ဖြစ်စွာလျောထားလိုတာကပိုက်တန်ရပိရတနာသံတန်ကံကံရဲ့အကျိုးပေါ်မှာတဲ့ဝယ်ယုံကြည်မှုဆိုတဲ့ပရာတရားနဲ့ရှင်ပြီးတကားလားဒါနာပိစွမ်းကြည်ပေးကလူနိုင်တဲ့တတ်တာဒါနာဖြစ်မှသာလည်းရင်ဘာဟုပို့ရပို့ရရှိရစရာကောင်းတယ်လို့တပည့်တော်သုတ္တေနာပြုရပါတယ်ဘုရားဒုတိယတန်တကလည်းမညံ့ဘူးသူကလျှောက်တယ် အထမနသာလျှောက်ထားချက်မေတ္တရိယပါမာဒဆိုတဲ့ယန္သူကိုအနန္ယူပြီးတော့ဘောဟာတကုမကုသိုလ်ဒါနလှုပ်သွားတယ်ဆိုတာရှိစုစီအောင်နေစတာတပည့်တော်လက်ခံပါတယ်ဒါပဲမဲအဲ့ဒီအလှူဒါနတိယရနာသုံးတန်ကံကံရဲ့အကျိုးတဲ့ဝင် young ချင်မှုဆိုတဲ့တဒါဒါနမဖြစ်ရင်တော့တိုက်မကောင်းသေးဘူးလို့ထင်ပါတယ်ဗျာ။ဘုရားစိဘုရားမန်တရားစိတရားမသင်္ကာစိသင်္ကာမယရနာသုံးပါးကိုပုံမှန်နဲ့တဲ့ဝင် young ချင်မှုဆိုတဲ့ယရနာတရားအမျိုးတွေဖြစ်မဲ ဒါနကမှုကုသိုလ်ဒီဘုရားတန္တရာဆက်စမအေကံမောရှံဘောဂံပံပိုက်တိဆိုတဲ့အကျိုးကိုအေကံမောရှံပြည့်တယ်ရေလို့။ကာညေကာညုထုံနှမျိုးမှာတဲ့ဝင်ယုံကြည်မှုဆိုတဲ့ကာမေစာကာမဖနတတ္တံမျိုး၄ဖြင့်မြင်။ယရနာသုံးပါးအပေါ်မှာတဲ့ဝင်ယုံကြည်မှုစနေတရာကာညေကာညုထုံနှမျိုးမှာတဲ့ဝင်ယုံကြည်မှုအဲ့ဒီတရာနှဖုံအစွန်းဆုံးနှိမ့်ပြီးတော့လှူတန်းနိုင်တဲ့ဒါနမျိုးဖြစ်ရတယ်ခဗျာ။တပည့်တော်ကတော့ပိုပြီးတော့ချီးကျူးစရာကောင်းတယ်တာဓုခေါ်စရာကောင်းတယ်တပည့်တော်ဒီလိုပဲယူဆပါတယ်မြတ်စွာဘုရား။ သူကအဲ့လိုလျှောက်လို့အာမရတယ်သူကလေကာထာနဲ့ဆက်ပြီးတော့လျှောက်ပါတယ်တာနေ္ဇယုတ်တေ္ဇသမာနာမဟုတာနေ္ဇယုတ်တေ္ဇသမာနာမဟုအဘဗိလန်နာဘုဂေစိနန္ဒီအဘဗိစေသတ္တတာနောဒရာတိတေနေဝသောဟောတိသူကိပရတ္ထာဘဂဝါဘုံတော်နေဝသန္နေတ္တပါရမီတံယသောဘုရား လောကငြင်းဝတ္တန်တဲ့တွင်မြနေရော်ဒီလောကကြီးထင်းတဲ့တာဏိစာအလူစေသင်ပိဋကရှင်ကလို့ယုတ်တဲ့စာစိတ်သင်ရှင်ကလို့ပမနာနလက္ခဏာအပြည့်တွင်မြတယ်ရဲ့လို့အာဟုအဆူစုသဗျာရှင်တို့ဟောတော်မူခဲ့ကြပါကုန်ဤမြတ်စွာဘုရားမြတ်စွာဘုရားလောကမှာအလူပိတာယင်စိတ်တ္တယင်ဒီနှခုကတော့လက္ခဏာနှစ်ပါးသူညည်ပါတယ်မြတ်စွာဘုရားတဲ့အလူပိနာနဲ့စိတ်တ္တဒါဘယ်လိုတူတာလဲပါဠိတူတာဘာမှမပြောအထာကရာကိုဥစဉ်ကြည့်ဟူပါတယ်ပါဖွင့်တယ်ဆဲ့ ဇိဝိတာဘိရုကရုပ်သိတုံနာသေကိုတိခရယဘိရုကဒါတုံနာသေကိုတိဇိဝိတာဘိရုကမိမိအသက်တရားမကြောက်လန့်နေတဲ့လူသားတယောက်တိရုပ်သိတုံနာသေကိုတိတစ်ဖက်ရန်သူကိုအနိုင်တိုက်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးတဲ့သူကကြောက်စိတ်ဝင်နေတာကိုတဲ့ခင်တော့သူကတွေ့ပဲခရယဘိရုကဒါတုံနာသေကိုတိခရယဘိရုကမိမိပြည်စည်ကုန်ခန်းသွားမှာ เจ้าลั่นပြီးတော့တွဲတွွနေတယ်လူန်းစားတရားဟာလဲပဲဒါအုံလူတစ်ဖက်သားကိုပေးလူဘုဆိုတာနာသေကောဒီဘီလောမမဖြစ်ないဘူးတဲ့လူတစ်ဖက်သားကိုအနိုင်ယူမယ်ဆိုတဲ့ပုံစံဒီကိုကိုကိုတေးရမှာကြောက်နေလို့မဖြစ်ဘူးကိုကိုကိုတေးရမှာမကြောက်မာစိတ်ဝဲကိုအနိုင်တိုက်နေသလိုပဲဘဝတစ်ခုမှာလဲပဲပြည့်စုံဥစ္စာကိုပိုင်တဲ့ပြည့်စုံဥစ္စာကုန်ခန်းမှာကြောက်တွဲဝင်နေတဲ့မေစရိယတမဟာလဲပဲ တာဒုဏ္ဏတဲ့ကောတိဘုရားတို့မှာအလှူဒါနကိုအောင်မြင်အောင်လူတန်းဘုရားပြေလောမှမဖြစ်နိုင်ဘူး။ဒါကြောင့်အလှူပေးတာ ਨੇ စိတ်တည်တာတူညီနေပါတယ်တဲ့။လူတန်းရှင်ဆိုတဲ့ဒါနကောင်မကုသသူတခုဖြစ်ဖို့အတွက်ဘောဝဘောသန္တရာဆက်ဆက်ကိုနှလုံးသားထိမှာပါရှိလာတဲ့မေတ္တရိယာဒီကူရောရံသူကိုအနိုင်တိုက်နိုင်မှာအနိုင်ယူနိုင်မှာဒါနကောင်မကုသသူတခုကိုအထမြောက်အောင်လုပ်နိုင်တယ်။ဒါကိုဒါနေဆရုပ်တဲ့သာသမာနာမဟုတ်ပါဠိတော်အတိုင်းရောက်ပါတယ်။ဒါကြောင့်ဘုရားဘုံတော်နေဝံတွန်းနေတတ်ပါတဲ့ဘုရားမြတ်စွာဘုရား လောကင္လကနဲ့တႏိစာအလူပိင္းကုလကုံယုတ္တ္ဒ္စစိတ်တင္းကုလကသမန္နလက္ခဏာအပြည့်တူမြပါရည်ယေလို့အာဟုသုသုသောဗျာရှင်တို့မိင္းကြဟောကြရမူကြေကြပါည္ဇွာဗျာအပ္ပပိတန္ဒနင္းင္ေတ္သပစ္စယဥ္စပါပဲဖြစ်လင္းကစားဘဟုကိင္ည္ဇွာကုံသောမေစရိယကောက်ဆုံတဲ့ယန္သူတို့ကိုသိနန္တိအောင်နိပါကုံည္ဇွာဗျာည္ဇွာဗျာတပေရဒီမဆက်နဲ့လျှောက်လို့တာက တကယ်ယရနာသုံးတာကံကံရဲ့အကျိုးတရားပေါ်မှာတဲ့ဝင်ယုံကြည်မှုဆိုတဲ့ကမ္မတရားဉာဏ်ပညာနဲ့ရှင်တော်ဒါနမျိုးဖြစ်မည်ဆိုလို့ရှိရဲအဘိသန္တာလူဝေဝတုပြစေသည်မြားများကြီးမလိုပါဘူးတဲ့နင်းနေကလေးပဲဖြစ်စေက ాము လေလူတဲ့တန်းတဲ့အခါမှာကမ္မတရားဉာဏ်ပညာနဲ့ရှင်တော်ဒါနမျိုးဖြစ်မည်ဆိုရင်တော့မေတ္တရိယာကောင်းဆောင်သောယံသူတွေကိုအပြည့်ရှင်းမုန်းနေပါတယ်ခဗျာဘဝသင်္ထရာမှာအကျိုးပေးတယ်ပေါ့ဆိုတော့ငါတိဟိတ်ကူသူဖြစ်တယ်လို့ပြောတာကမ္မတရားနဲ့ဉာဏ်ပညာ ကံနဲ့ကံကြိုးတုံးမျိုးဘဝမဲ့ဝံယုံခြင်းမှုဆိုတဲ့ကမ္မတာရညာမြံနဲ့ရှင်တော်ဒါနာမျိုးဖြစ်တာလူတန်းနေကြပြီဆိုရင်လူပဲဝတ္ထုတိများများကြီးမလို့ဘူးကမ္မတာရညာပြင်ရတဲ့ရှင်တော်ဒါနာမျိုးဖြစ်သည့်အတွက်ကြောင့်ဘဝမှာအမတန်မှကြည့်ကြည့်အားကောင်းသောဒါနာမျိုးဖြစ်ပါတယ်မြတ်စွာဘုရားအဲကြောင့်တတ်တရာပြီတာဥဒါနာရတနာထုံးတာကံကံရဲ့ကြိုးတရားမှာသက်ဝင်ယုံခြင်းမှုဆိုတဲ့တတ်တာနာဖြစ်ရင်အမတန်မှရှိယူစီအကောင်းပါတယ်မြတ်စွာဘုရားဒါနဲ့ဇာယုတ်တဲ့သာသမာနာမာဟု အပ္ပံပိသန္တာပုဂ္ဂေစိဏ္ဍိအပ္ပံပိသေတ္တနာတော်ဒတာတိတေနိဝါသောဟောတိသူခိပရဒ်ကျော့ချင်းပဂိုလ်တိပတ္တာသောယရနာသန္တံကံကံရေကျိုးပေါ်တဲ့ဝန်ယုံကြည်မှုဆိုတဲ့တရာတရလက်ကင်ထားပြီးတော့ဝါကမ္မတကရာညာပညာလက်ကင်ထားပြီးတော့အပ္ပံပိနိငေသောပြည့်စုံဥစ္စာကိုစေတနာတိအကရဲ့လုတန်းကဲမဲ့ဆိုရင်တော့တပဂိုလ်တိပရိတတမဏ္ဍလောကနောက်ဘဝနဲ့သူခိကိုဆိုင်နေပြရှင်းသာရသည်ဟောတိမောချမသည်ဖြစ်ရပါတော့သည်မြတ်စွာဘုရားနောက်ဆုံး ကံမထတဲ့ညမြများနဲ့ရှင်တော်တတ်တာဒါနာမျိုးဖြစ်အောင်လူတနိုင်ရရှေ့ကနဲ့တော့ရှားထားတဲ့ဒါနာတဲ့ပူရအစွန်ထက်တည်တွင်ကြောင့်ပူရပူရရှိစုစေအောင်လည်းတပည့်တို့ယူစားပါတယ်ခရားလို့ဒုတိယနဲ့တော့ရှားတာရှက်သည်သူတဲ့တန်းတဲ့စတဲ့နေရာမှာပတ်တာဒါနာဖြစ်မှာပူရအားကောင်းတယ်လို့ရှားတယ်သူရှားထားတဲ့သုတေတနာလောက်ပြီးတော့ရှားထားတဲ့60000ကိုမြတ်စွာဘုရားအေးလုံးရတုံပြံပါလေသူကလည်းနားထောင်နေတယ်ခရားကပါရုပါရုဒေဝတီမှန်တယ်တဲ့ လူတဲ့တန်းတဲ့စတန်နေရာမှာအမှတ်တည်းမြှူတန်းတဲ့ညာနာဝေပြုဒါနာမျိုးမဖြစ်စေတဲ့ပွဲယရနာသုံးတန်ကံကံရဲ့အကျိုးတရားမှတဲ့ဝင်ယုံကြည်မှုဆိုတဲ့အမှတ်တရားညာပြန်တဲ့ရှင်တော့ပတ္တာဒါနာမျိုးဖြစ်အောင်လှူတန်းနိုင်မှာတာလျင်ပို့ရို့ပို့ရို့ထိုဒါနာသည်အကြီးစေစတာမှန်တယ်ငါပြန်သက်မှတ် throw တယ်ဆိုပြီးပါထုတ်တယ်ပါတူတာတူတေဝတီဖယောင်းတာတူခိုးတယ်ဘယ်နှစ်ယောက်ပြီးသွားလဲ။9ယောက်အလုံးမနတ်သား6ယောက်သွားမှသင်တယ်နော်ရပါတယ်ပြီးပါလေ နောင်တတိယနာဒကတက်လာပြန်ရောဒုတိယနာဒကတော့သုသေသနာလို့မှန်းနေရဖရာကပြေးလိုက်တော့သေဝန်းသာသွားတယ်သူကနောင်တတိယနာဒကတက်လာတယ်သူကလျှောက်ပြန်ရောမြတ်စွာဘုရားကိုမာရီဂမရိတဒါနဘုန်းတော်ကြီးတော်မြတ်စွာဘုရားပรมဏ္ဍိတတော်လျှောက်ထားခဲ့တဲ့တဲ့မစ္စရိယပမာဒဆိုတဲ့ရံသူနှစ်ပါးကိုအနန္ယူဤတက္ကလာအလှူဒါနကိုအောင်းမြန်စွာလုပ်နိုင်ခြင်းတည်းစတာမှန်တယ်အောင်းဩဇီယာကောင်းတဲ့စတာမှန်တယ်ရှိယူစရာကောင်းတဲ့စတာမှန်ပါတယ်မြတ်စွာဘုရားတန်တရာပြီသာဟုဒါန ဒုတိယနတ်တော်လျောက်ထားခဲ့တဲ့အတ္တယရနာသုံးနာကံကံရကျိုးပေါ်မှာတဲဝဲယုံကြည်မှုဆိုတဲ့ကမ္မသရာညာမြန်နေရှင်သောပဋ္ဌာရနာမျိုးဖြစ်အောင်လှူတန်းနိုင်ခြင်းကားလည်းရှိရစေအောင်လဲစတာမှန်နေတူတော့လက်ကမ္ဘာရမြတ်စွာဘုရားသူကဆက်လျှောက်တော့မယ်အပိဇာတ္တမလတ်ဒသပိသာဟုတနာအပိဇာသုံးခုမြောက်တပိတော့အနေငယ်ဖြစ်ဆွဲလျောက်ထားလို့ဒါကတ္တမလတ်ဒသပိမိမိရဲ့ကိုယ်အညံအောဤနပ္ပတလုံလာဝရိယကိုရှေးတန်းတင်ထားပြီးတက္ကလာရှာပွေးစုဆောင်ရရှိထားတဲ့ တမီယလတ္တာဝတ္ထုပြည့်စုံမျိုးကိုဒါနံလူတနိုင်မှသာတည်းအသာဟုပို၍ပို၍ရှိယူเสียကောင်းပါရင်မြတ်စွာဘုရားတတ္တိယနာတ္တရဲ့ပြည့်စွက်လျှောက်ထားတာကလူတဲ့တန်းနဲ့ဆိုင်သတ္တရာနာပြည့်ုံတယ်မပီသေးဘူးတဲ့လူရဲ့ဝတ္ထုသည်တမီယလတ္တာဝတ္ထုဖြစ်ရမယ်တမီယလတ္တာဝတ္ထုဆိုတာမင်းမင်းရဲ့ကိုအောညံအောဣနပါဒလုံးလာဝိရိယကိုရှေ့တိုင်းတင်ထပ်ပြီးတခါနာရှာဝေးဆူဆောင်းရရှိထားတဲ့ပြည့်စုံဥစ္စာကိုတမီယလတ္တာ သုဝါထာမခိုးဆိုတိုက်ခက်ရရှိလာသောပြည်စီဥစ္စာကိုအာတမီယလိုက်တာမတရားနည်းဖြင့်ရှားဝယ်စုဆောင်းမှုရရှိလာတဲ့ပြည်စီကိုအာတမီယလို့ဒီလိုသုံးတယ်။တရားသဖြင့်ရှားဝယ်စုဆောင်းတာတွေကိုတာမီယဒီလိုသုံးတယ်။တတိယနဲ့တော့ရွှေရှောက်တဲ့ရှေ့ကလှူတဲ့တန်းတဲ့ဆိုတဲ့နေရာမှာတတ်တာဒါနာဖြစ်ုံနဲ့မပြီးသေးဘူးလှူဘဲဝတ်တူပြည်စီကလည်းပန်အဲတာမီယလိုက်တာဝတ်တူပြည်စီဖြစ်ဖို့လိုပါတယ်မြတ်စွာဘုရားအဲဒီလိုလှူတွင်တန့်ဝယ်ကလည်းပဲ မိမိတို့ရဲ့ကိုအညာ၏နမသာလုံးလာဝရိယကိုရှေတန်တန်납ိတက္ကရရှားဝေဆုဆောင်ရရှိတဲ့တန်မြရလိုက်တာဝတုပစ္စည်းဖြစ်ခဲ့ရင်ဖြင့်ထိုလူတန်တရတဲ့ဒါနာတိပိုးရပိုးရအကောင့်တယ်လို့တပေတော်သူတေသနာပြုထွားပါတယ်မြတ်စွာဘုရားအဲ့လိုဆက်ချောက်ပြီးတော့အာမရသည်သူကလည်းကာထာနဲ့ဆက်ချောက်တယ်ယောဓမ္မလာတတ်တာတရာဋိဒါနာဥ vartheta နာဝရိယတိကရတာသန္တုအတိတ်ကမ္မတော်ဝေဒရဏေယမတာဒိဗပါရင်ဌာနာနေဥပေတိမိဆော ဘဂဝါဘုံတော်နေဝထုံးနေတတ်ပါတယ်ဘုရားမြတ်စွာဘုရားရတော်တော်ကျင့်ပုဂ္ဂိုလ်သည်အောက်ထာနာဝိရိယာတိကတ္တမိမိတို့ယက်ကိုအညောဣနပတ်တော်လုံလဝိရိယကိုရှည်တိုင်းတန်ထားပြီးတက္ကာရရှာပွဲစူးဆောင်ရရှိတတ်တဲ့တန်မိယလိုက်တတ်ဝတ်တပစ္စည်းကိုဓမ္မလိုက်တတ်တာမိမိတဲ့သီလသမ ारी ပညာတိုက်ခါဘာလောနီတဲ့ဓမ္မလိုက်တတ်အမျိုးသောပုဂ္ဂိုလ်အာစေရဓာတိအကေယျေ လူတန်းခဲ့သည်ဖြာသောသူပုဂ္ဂိုလ်သည်ယမတယမခိုလျံငရေမအီဝိတ္တရဏိအာနာပြန့်နှံရာဖြစ်တဲ့ငေးကြီးမှန်သမယကိုအတိုက်ကံမှာလွန်မြောက်ပြီးတဲ့ကရာတ္တေပန်ိန်ထာရဏိ၌ပြေတော့ကဘုံဒါနာသောဥပ္ပေတိဘောကပရိသန်၏အပြင်မောရှာမသိကတ်ရောက်နေပါလို့ဒီဖေဟာသဘေတော်သူတင်တနာလှုပ်ကြည့်တဲ့အခါမှာဘောကတကူမှာမိမိတို့ရဲ့ကိုအညာဤနဘသောလုံလာဝရီယကိုရှစ်တဲ့တန်းထပြီးတဲ့ကရာရှားပွေစုဆောင်ရရှိထတဲ့ဓမ္မိယတတ်တဝတ္ထုပစ္စည်းကိုတားလျင်လှူတန်းနိုင်ကြမင်းဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးက ပဝါတန္တရာမှာပါမန်ယောယသတ္တဒါနနဲ့ပို့ရို့ပို့ရပြူစင်အားကောင်းသည့်တွေကြောင့်အကျိုးပေးတဲ့နေရာလည်းဖွံ့ဖွံ့ပြို့ပြို့အကျိုးပေးပါတယ်ခဗျာပါရူကောမရိတ္တဒါနတန်မလတ္တာပိသာဟုဒါနလည်းဒါကြောင့်တပည့်တော်ရှေ့နှစ်ယောက်ထားတာထက်တပည့်တော်ဖြည့်စွက်လျှောက်ထားတဲ့တန်မီယလတ်တာဒါနမျိုးဖြစ်မှသာလျင်ပို့ရို့ပို့ရအကျိုးပေးကြီးကြီးရယ်လည်းယူစားပါတယ်ခဗျာသူကလည်းရှိသုံးကျင်ကိုပီးလျှော့တယ်ညစွာပြဘာများတုံပြမှာလဲ အရာရှင်ကဒီနေရာမှာလိပဲသာဓုသာဓုទេဝတီဒီမဋ္တစေခန့်နေတယ်မှန်တယ်တတ္တိယနာသာကိုလေပတုန်နဘဂာယကနာမတေရှင်နတ်သားများတို့ဟောဒီတတ္တိယနာသာလျှောက်ထားတာလေးပဲမှန်ပါတယ်သူတော်ဘာထမမတော်မတရားလောဘရှိတဲ့တင်းပြီးတော့ခိုးဆုတ်တိုက်ခိုက်လူရဲပြီးရရှိလာသောအတံမီယလတတ်ဝတ္ထုပစ္စည်းကိုလှူတန်းခြင်းသည်တံမီယလတတ်ဝတ္ထုပစ္စည်းကိုလှူတန်းရတာလားဝေလိုအနေနဲ့မှအစင်တံမရှိဘူးမသားလွန်ဟုဆိုတဲ့အကြောင်းကိုမျက်စွာပြခဲ့သည်မှာဟုတ်တယ်ဒါကြောင့်တတ္တိယနာသာရဲ့လျှောက်ထားချက်ကိုပါရိခိုတယ် အကောနပရမနတကယတာမယောယလူဒူရိယနာတကပဒါဒါနတတိယနာတကတံမိယလဒါဒါနသုံးမျိုးရှိသွားပြီနော်။အဲင်သူကလည်းမပြဆွာပြသားဒီကိုတော့နောက်ဆုတ်တိုင်းလေးယောက်မြောက်ကောင်းဆောင်တဲ့တတိယအုပ်စုကထားလာတယ်။သူကလည်းသူတေသနာလောက်တာသူရှောင်ရှင်လို့အဲင်သူရှောင်လိုက်တာကကြည့်။ပါရိဂမာရိတဒါနပုံတော်ကြီးသားမြတ်စွာဘုရားပရမနတန်လျောက်ထားခဲ့တယ်လို့မေစရိယဗမာဒဆိုတဲ့တရားနာပကောအနံ့ယူပြီးတော့အလှူဒါနပြုနိုင်ရဲ့ကောင်းတဲ့ဆိုတာမှန်လာပါတယ်မြတ်စွာဘုရား။ ပတ္တယပိသာဟုဒါနာယရနာသုံးတန်ကံကံရကျိုးကိုသက်ဝင်ယုံကြည်မှုဆိုတဲ့တရာတရားလက်ခံထားပြီးတကားလာလူတိုင်းရတဲ့ပတ္တာဒါနာကောင်းမှုကုသိုလ်ကရှိယူเสียကောင်းနေဆိုတာလေမန်လာပါတယ်ညစွာဖုရားတမန်လတဲ့သာပိသာဟုဒါနာတတ္တရာတတော်လျောက်ထားခဲ့တဲ့အတန်းမိမိတို့ရဲ့ကိုအញ្ញံအောဤနဘသလုံးလာဝရိယကိုရှစ်တန်တန်ထားပြီးတကားလာရှာပွဲဆုစုံရရှိတတ်တဲ့တန်မြတ်လိုက်တဲ့ဝတုပြစီမျိုးကိုလှူတန်းတဲ့ဒါနာမျိုးကဘိုးရဲ့ဘိုးရဲ့အကောင်းနေဆိုတာလည်းပဲတပည့်တော်လက်ခံပါတယ်ဖုရား အပိစာဝိဇယဒါနာပိတာဟုဒါနာအပိစာဒါပဲမြေတပည့်တော်၄ခုမြောက်ဖြည့်စွက်လေောက်ထားလို့ဒါကတပည့်တော်သူတေသနာထပြုလုပ်ထားတာကိုဖွင့်ဟပြီးတကားလျှောက်ထောက်လိုတာကတော့ဝိဇယဒါနံပိလူဝဲဝတ်တူနဲ့အလှကန်းပက္ကောတို့ကိုကောင်းတော့ယာယံမြန်တော့ယာယံရွေးရှည်စီစဲပြီးတော့လူတက်ရတဲ့ဝိဇယဒါနာမြို့ဖြစ်မှတားလေးရင်တာဟုရှေ့ကဒါနာ၃မျိုးတဲ့ပိုးရို့ပိုးရအကျိုးပေးကြီးကျယ်တီအတွက်ကြောင့် ပေါ်ရွေးပူရတဲ့ကြီးကျူးစရာကောင်းတဲ့လောဒီပိတော့သုတေသနာပြုထားပါတယ်မြတ်စွာဘုရားသရုတ်ထာနာတော်ရှောက်ထားတာကဝိစီယဒါနာဝိစီယဒါနာဆိုတာလူဝင်ဝတ်တုနဲ့အလူကံပုဂ္ဂိုလ်တွေကိုကောင်းလို့ယာယီ мян လို့ယာယီရွေးရှိစီစဲပြီးတော့လှူတန်းရတဲ့ဒါနာဝိစီယဒါနာကိုထာကရမှာနှမျိုးဖွင့်ပါတယ်တက်ကိနဝိစန္နနာဆိုတာဒီမျိုးတက်ကိနယာဝိစန္နနာဆိုတာဒီမျိုးလူနန်းမွေယာဝတ်တုပစ္စည်းတွေကို မောမောမြမြပပန့်ပန့်ရှင်းရှင်းပြုတ်လို့ပြီးလူတန်းတာကိုတက္ကိနာဝိစန္နနာလို့ခေါ်တယ်။တက္ကိညာဝိစန္နနာဆိုတာကတော့အလူကံပုဂ္ဂိုလ်ကိုလည်းရွေးရှိစည်းစဲပြီးတော့လူတန်းတာကိုတက္ကိညာဝိစန္နနာအလူကံပုဂ္ဂိုလ်ရွေးရှိတဲ့စတာကအလုံတိပါတယ်။သီလသမားတိပညာတိုက်ခါသုံးပါးတို့နဲ့တိုက်ခါသုံးပါးတို့ဖြင့်ဘာလဲတကိကိုခိုင်ခိုင်မာမာရှိနေကြတဲ့ကျင်းသွနေကြတဲ့ပုဂ္ဂိုလ်တွေဒါကိုလေရွေးရှိတယ် ပုဏ္ဏမဇ္ဇာသာသနာပအခါကာလမှာကြာတဲ့အခါမှာတော့ဝိစီယာဒါနဆိုတာရွေးဖို့အမှန်ကဲ့တယ်။အဲ့ဒီရှင်ချာဘာကိုရွေးရတာလဲမိဘနှစ်ပါးကိုရွေးရတယ်အမြတ်ဆုံးလူခါ။ဒါလေးထောက်ပြလိုက်မှာနော်။ပါမနာဒွဲ့မှာကားတော့ရှားဖို့ရတာဝိစီယာဒါနဖြစ်အောင်လွှဲတယ်။ပါမနာပအခါကာလမှာဝိစီယာဒါနဆိုတာတရှာကိုလည်းမရှာမနေနဲ့တုံနဲ့လိုက်တွေ့မှာပေါ့ကွ။အီမှာရှိနေတဲ့မြန်မာကြီးနဲ့တူတဲ့မိဘနှစ်ပါးဒီပန်လေးဒါအမြတ်ဆုံးလူခါပုဂ္ဂိုလ်ရွေးရှည်လိုက်။ဒါကိုသာဃာတာထောက်ပြတယ်ဘုရားလေးဟောကြားထားတယ် ဗန္ဓနာအတွင်းမှာကြားတဲ့အခါမှာတော့ပြေလို့ယူရပါမယ်။မြတ်စွာဘုရားပေးထားတဲ့ဥမာသာသနာ့ဝန်ထမ်းဆိုပါစို့။ဘုရားပေးထားတဲ့အလုပ်နှစ်မျိုးတော့သိကြလား။ပရိယာစာပေသင်ကြားပို့ချအထောက်ချင်းပฏิပါတရားဘာလို့ကျင့်သုံးပေါကြတယ်။ဘုရားပေးထားတဲ့အလုပ်နှစ်ခုပဲ။အဲဒီအလုပ်နှစ်ခုတစ်ခုခုမှမလုပ်ရင်ပြေလို့ဘုရားဝိစီရာဏမဖြစ်ဘူးပေါ့။နော်။အဲလိုပြောရမှာ။ဒါအရက်ကိုပဲကြားလို့ပြောရတာမကောင်းပါဘူး။ဒါပေမဲ့စာသင်ဗားတဲ့အတဲ့ညပြောရုံပဲ။ နော်အဲ့တော့ပုဂ္ဂနာမြတ်စွာဘာသာနာအတွင်းမှာကြာတော့မြတ်စွာဘုရားပါရနာတို့အသက်ကြာရှိဆက်စည်ဖို့အတွက်ပြရိယလမ်းကြောင်းပေါ်မှာပြီးပြည့်စုံရှောက်နှံ့နေကြတော့ပက္ကူတွေကိုလှူတန်းရခြင်းသည်ဒါဝိဇ္ဇာဒါနာပဲနော်ဒဂိဏဝိဇ္ဇနာလို့ခေါ်တယ်တို့သူဘယ်မြတ်စွာဘုရားပါရနာထွန်းမှာပါရနာအသက်ကြာရှိဆက်စည်ဖို့လမ်းကြောင်းတော့မဟုတ်ဘူးတကူရေတက aya ပန္ဒရာကလောရလောကြောင်းကိုမြတ်စွာခြင်းဟာပฏิပတ်ကိုကျင့်တဲ့ပฏิပတ်ဓိဝိပဒနာတူရလုံးငန်းဖြစ်ရှင်းတိုင်းနေတဲ့ပက္ကူတွေသူ့ကိုလှူတန်းရတာလည်းပဲ တက်ခိနီယာဝိဇ္ဇနနာခေါ်တယ်။မှတ်မိနော်။လူပုဂ္ဂိုလ်ကြားတဲ့အခါမှာတော့ကိုယ်တည်းသီလဂုဏ်၊သမာဓိဂုဏ်၊ပညာဂုဏ်အပြင်မြင့်မြတ်တဲ့ပုဂ္ဂိုလ်မျိုးကိုလှူတန်းရတာဒီတက်ခိနီယာဝိဇ္ဇနနာသုံးမျိုးခွဲလိုက်။လူတူချင်းဆိုရင်ကိုယ်တည်းသီလမြင့်မြတ်တဲ့ပုဂ္ဂိုလ်၊ကိုကျင်းသီလမြင့်မြတ်တဲ့ပုဂ္ဂိုလ်၊သမာဓိမြင့်မြတ်တဲ့ပုဂ္ဂိုလ်၊သမာပညာမြင့်မြတ်တဲ့အဲ့ဒီသီလသမာဓိပညာတိုက်ခါ၃ပါးကိုယ်တည်းအများကြီးယဉ်ကျေးနေတဲ့ပုဂ္ဂိုလ်တွေကိုရွှေရှင်လှူတန်းရတာလေ။တက်ခိနီယာဝိဇ္ဇနနာပါရမရတွဲမှာဆိုရင် ปริยะปฏิบัติพะยะปรีทะได้เหล่งงานကိုပြည်ပြေစွာထမ်းဆောင်နေကြတဲ့ပုံကိုဒီကံပြောပါတယ်။ကျန်တဲ့ပုံကိုကြားတယ်ပြောရမှာမကောင်းဘူး။ဒီမှာပဲစာနဲ့ပဲနေပြောတာပါ။ကျန်တဲ့နေရာလေမဟောပါဘူးဇင်သာ။စာချတဲ့ခါမှအလုပ်ပြောတာ။ဒါပေမဲ့ဒီလိုမပြောမတည်ပြတည်မှာတော့မှန်လားမပြောလည်းမတည်ဘူး။အဲ့တော့မှမပိုင်ကားပါသေးမှဆိုပြီးတော့ဒီတိုင်းလူရင်တော့ဒါမင်းညာမရဘူးလားဆိုရတယ်။ဒါပေမဲ့နေသက်ရှောင်းနေတာကအဲ့လိုမဟုတ်ဘူး။ အခုရှေ့ကနေပြီးတော့နာသာသုံးယောက်ရှင်းထားတာကပုံကူသူရတဲ့သူကမှနေသူရှင်းလို့တာကဝိဇ္ဇယာဒါနာပိသာဥဒါနာသူဝေဝတ္ထုနဲ့အလူကန်ပုဂ္ဂိုလ်တို့ကိုကောင်းလို့ရရ мян တို့ရာရန်ရွှေရှိအစီစဲပြီးတော့လှူတန်းရတဲ့ဝိဇ္ဇယာဒါနာမျိုးဖြစ်မှသာလျှင်သာဥရှေ့ကနာသာသုံးဦးရှင်းထားတာတဲ့ပို့ရဖို့ယူရှိယူစရာကောင်းတဲ့ဒါနာမျိုးဖြစ်ပါတယ်မြတ်စွာဘုရားသူကဒီလိုရှင်းတယ်။ကာတာလေးကြံသေးတယ်။နာယီထ ོས་ ပြီဒါမင်းမယားဟုပြောရမယ်။ seven na dot jo daw mi tin de no uhm erina tan ga sonia pali ne shao lo a mya de tu ga le pali kabyar lo pido tu ga kabyan lout ta bon cha ba de eri pali kabyar ne tu shao de tu bya de pali kabyar ne yoe ji ya wo yisanya dana tu hada patadan ye dakhinaya ida siwa lo ke e de tu din na ni ma palani bi zani gautta ni yara tu khai de ပါဠိကျက်စတော်ဒီလိုရွတ်မယ်။ဝိဇ္ဇရာဏံသူကတာပတ္တံချင်းဒကိညရာဣဒစီဝါလောကေအိတေသူဒိဏာတိမပလဏိပိဇာနိဥဒ္ဒနေရာသုခိုက်တိဘဂဝါဘုံဒေဝံထွန်းနေတောက်ပတဲ့မူတ္တမြတ်စွာဘယာအဟံချာတ္တဝေတေရောကာလေပဲဘာသိတ်ပါမိတေရောရှောက်တော်ကံပြုပွားတေရောလျှောက်ထားကံပြုပွား လောကငြိမ်းဝတ္ထင်းတွင်မြည်းနေရဟောဒီလောကကြီးတဲ့နဲ့ဝိဇ္ဇာဒါနလှဘဲဝတ္ထုနဲ့အလူကံပုဂ္ဂိုလ်တို့ကိုကောင်းလို့ရရမြန်လို့ရရရွှေရှင်စည်းစိတ်ပြီးတော့လူတန်းရတဲ့လူဒါနာမျိုးကိုသားလျင်ဥက္ကရာပသတန်းငယ်ကပါလို့သေသမကပွင်တော်မူကြကုန်သောအစုသောဖျက်ရှင်လို့ရှိွန်ကြပါကုန်မြတ်စွာဘုရားအိဒံစီဝါလောကရဲ့အသက်ရှိသေးတဲ့နေ့ပါရဲ့ဟောဒီလောကကြီးတဲ့နဲ့ရေချင်းသီလာသမားတိပညာနဲ့ပြည့်စုံကြကုန်သောအလူကံပုဂ္ဂိုလ်တို့သည်ယေအချင်း ပရိယျတိလုပ်ငန်းတံမှာပြฏิပါတိလုပ်ငန်းတဝမ်းလို့ဆိုတဲ့ကိန္တာဒုရဝိပ္ပန္နဒုရတဝမ်းတခုကိုထမ်းဆောင်နေကြအောင်သောသူတော်ကောင်းဗာမဏဝံတိုင်းတို့သည်အတဒီတန်တိမိုင်းတကေရှိကြပါကောင်တို့သည်မြတ်စွာဘုရားတေသူထောသောသီလသမားတိပညာကုံအပြည့်မြင့်မြတ်တဲ့လူကံပုဂ္ဂိုလ်တို့၌တေသူပရိယျတိကိန္တာဒုရတဝမ်းပြฏิပါတိသဝါဒုရတဝမ်းသူရတဝမ်းအတိဒီကိုထမ်းဆောင်နေကြအောင်သောလူကံပုဂ္ဂိုလ်တို့၌ တဏ္ဍာနိသရာဖွဲဖြူအလေးမူရပဲလူအဒမြအလူဓာဏတို့သည်သူခိတေကောင်းတာလီမြေ၌ဝုဒ္ဒာနိဆက်ပြုအကုံသောဤဇာနိယထာမျိုးဇေတို့ကိုသေဧတေသူသောတိလာသမာတိပညာတိုက်ကနေပြည့်စုံရုံရောက်ဟောသောလူကံပုဂ္ဂိုလ်တို့ပြရိယပရိပါလုံငန်းတောင်းအခြေမွန်သာသောင်းနေကြကုံသောခါနဝန္တာလူကံပုဂ္ဂိုလ်တို့၌တဏ္ဍာနိသရာဖွဲဖြူအလေးမူရပဲလူအဒမြအလူဓာဏတို့သည်မဘလာနိလူရနတ်တံပွန်ပတ်နိဗ္ဗန်တန်တိသံပတိဖွံ့ဖြူကြီးမြတ်သောချူချီကြပါကုန်သောတိမျက်စွာဘယ တွေ့ရကြောက်လอดတာကလူချင်းတူလို့ရှိရင်လေမိမိသည်သီလဂုံ၊သမာဓိဂုံ၊ပညာဂုံအပြင်ပန္လွန်တဲ့ပုပ်ကိုယ်တွေကိုရွေးရှိပြီးတော့လူတန်းတာတွေ၊သာသနာဝန်ထမ်းတွေမှာပရိယပရိပါတ်လုပ်ငန်းတာဝန်တခုကိုပြီးပြည့်ဆိုအထမ်းဆောင်နေကြတော့ပုပ်ကိုယ်တွေကိုရွေးရှိပြီးတော့လူတန်းနိုင်ကြမှာဆိုလို့ရှိရင်တဲ့အမတန်မြေအိုးစာကောင်းတဲ့မြေကြီးတွေမှာအမတန်ကောင်းတဲ့မြို့ဈေးကို ကြည်ပြန်လိုက်တဲ့အခါမှာအပင်လေးထွားလာတယ်အသည့်ကိုလည်းဖြစ်စေသလိုပဲတာဏတည်းဟူသောကိုယ့်ဘက်ကအလှဘတုဖြစ်စေသည့်ဟူသောမျိုးစေ့ကိုဒီဘက်ကဝိဇ္ဇရာဒါနာတက်ခိနီယားဖြစ်သောသီလသမထပြညာတိုက်ခါနဲ့ပြည့်စုံတဲ့အလူခံပုဂ္ဂိုလ်ဘာဝနာဝန္နာနေမှာပရိယပရိပါလုံအပ်တဲ့အောင်ကြေပွန်စားသောအလူခံပုဂ္ဂိုလ်လို့ဆိုတယ်ရေကောင်းမြေကောင်းထဲမှာသားလေကိုယ့်ရဲ့အလူဒါနာမျိုးစေ့ကိုပြချလိုက်လို့ရှိရင်တကယ့်ကိုဖွံ့မှန်းပြုတ်ပြုတ်အချိုးပဲကြီးကျယ်ပါလေဗျာတသမာတို့ကြောင့်ဝိဇ္ဇရာဒါနာ လူမေဝတ္ထုနဲ့အလူကန်ပုဂ္ဂိုလ်တွေကိုကောင်းလို့ရရမြန်လို့ရရရွေးချယ်စီစည်လှူတန်းရတဲ့အလှူဒါနမျိုးဖြစ်မှသာလျှင်ပါဟုပူရပူရရှိကျစေကောင်းတာဘာတို့ဒီမြတ်စွာဘုရားအဲ့ဒီသုဒ္ဓနာတာရှားတာရှေ့ဝိဇ္ဇယာဒါနဖြစ်ရင်ပူရပူအားကောင်းတယ်သူရှားတာရှေ့ကမြတ်စွာဘုရားဘယ်လိုများတုန်ပြပါလိမ့်မြတ်စွာဘုရားကဘာတုတာတုဒေဝတိတဲ့သရုံနဘဂါဟိကာနာမတေသောအနာမြတ်တို့ လူတွေတန်းတဲ့ဆိုတဲ့နေရာမှာမိရောဖလာပါမှာလူတန်းနေပုံလာမျိုးမောက်ပိနဲ့အခုသုဒ္ဓတန်းတဲ့တော့လျှောက်ထားတဲ့အတိုင်းလူဝဲဝတ္တုနဲ့အလူခံပက္ခုတို့ကိုကောင်းလို့ယာယီမြန်လို့ယာယီရွေးရှင်စီစက်ပြီးတော့လူတန်းရတဲ့ဝိစီယာဒါနမျိုးဖြည့်ရင်လှေကဒါန၃မျိုးထဲပုံရွေးပုံရွေးအကျိုးပေးကြီးရတဲ့ပုံရွေးပုံရွေးအကောင်းနဲ့မှန်တယ်ဖယားကဓမ္မရိုက်တက်စိတ်ခလိုက်တယ်ဘယ်နှူးရှိသွားတော့၄နှူးရှိသွားပြီ paramayoyoyadana dudhiya pattadana tatiya tammiya laddadana sarudda wiseyadana teeku shi mi na takhu te takhu myan myan la de a ye ji ba de now pinsama natad tatiya ka kaung sa tin la de tu ma le be tu tu din na lou thar da shi de de shi de de tu ga shi tin la do ba shao le tu ga le be tadukho maridadana boun do ji ta myat swa pya paramana natad le ya thar ga de lo misriya pamada so de taya so na ba ko ananyu bi do အလုဒါနာကောင်းမှုကုသိုလ်ပြုလို့ရရှိဥဇီယာကောင်းတဲ့စတာမှန်တယ်။တန်တန်ရပြီးသာဟုဒါနာဒုတိယနာတော်လျောင်ထောက်ခဲ့သလိုပါပဲ။ယန္နာသုံးနာကံကံရဲ့အကျိုးကိုတန်ဝန်ယုံကြည်မှုဆိုတဲ့ကမ္မတရားညာမြာနဲ့ရှင်တော်ပဋိဒါတနာမြဖြစ်အောင်လူတန်းရတာကလည်းဥဇီယာကောင်းတဲ့စတာမှန်ပါတယ်ဒီလိုလက်ခံပါတယ်။တန်မှန်လည်းသာပြီးသာဟုဒါနာ မရှိမြေကူအာညိနိဝါသလုံးလာဝုတရာကိုရှိတိုင်းတန်ထပ်ပြီးတာကရာရှာဝဲဆုဆောင်ရရှိတဲ့တန်မြရလက်တာဝတုပစ္စည်းမျိုးကိုလူတန်းနိုင်ကြသည်ရှိယူစရာကောင်းတဲ့စတာလေးမှန်ပါတဲ့မြတ်စွာဘုရားဝိစယဒါနပိတာဟုဒါနစုတ်ထာနာတော်လျောက်ထားခဲ့သလိုလူဝင်ဝတုနဲ့အလူကန်းပက္ကောတို့ကောင်းလို့ရရမြန်လို့ရရရွေးရှိစည်းစဲပြီးတော့လူတန်းရတဲ့ဝိစယဒါနမျိုးကိုလူတန်းရရတာကရှိယူစရာကောင်းတဲ့စတာလေးမှန်ပါတဲ့မြတ်စွာဘုရားအပိစပါနေသူတာဟုတန်မောလာပြီ အဝိဇ္ဇာတိပိတံကကုမြာပြေဆွေလျာထလောတာကတော့ပါနေသူသူတိပိတံသတ္တဝါတို့အပေါ်နဲ့တန်ရမမနှင်းမစိစောင့်စေပြီးတော့နေရတာကသာရင်ပါဟုပွေရဖို့ရည်ရှိယူစရာကောင်းပါတယ်မြတ်စွာဘုရားပါနေသူတာဟုတန်ရမသူတိပိတံသတ္တဝါတို့အပေါ်၌မနှင်းမစဲဘဲနဲ့ရှိစောင့်စေပြီးတော့စောင့်ရှောက်ပြီးတော့နေရခြင်းသည်ပွေရဖို့ရည်ရှိယူစရာကောင်းတယ်ဥစဉ်ကောဒီပါဠိတို့ကြည့်ပြီးတော့ စွေစွာဖြစ်သွားတယ်အထာရတာအပွင့်ကိုမကြည့်ဘူးဆိုလို့ရှိရင်တကိတ်ကိုစွေစွာဖြစ်သွားတယ်ဒီတော့အထာရကဘာပြောလဲပါနေသူတာဟုတာရမှာသူတဖျောတော့ဘာတော်တွေအပေါ်မှာမညင်းမစိစောင်းစေနေရတာကရှိရဇေရေကောင်းနေတာတခြားကိုပြောတာမဟုတ်ဘူးတဲ့လောကမှာလူပုံပုံတခြားတိတပ်ဘုရားသာတရားတွေကိုပတ်ပြန်လို့ရှိရင်အဲ့ဒီဘုရားသာတရားတွေကိုညှင်းပိုင်နေစေးရောက်တယ် သူမြတ်တဲ့ကိုမတိုင်ပင်နဲ့ပါဏာတိပါရဝေဒီသီလတ္တခါကိုချောင်းကျဲဆောက်တည်ထားမှာသူမြတ်ကိုဆောင်းချော်ရရမယ်မဟုတ်ရင်ညှင်းเสียရောက်တယ်ထို့အတူပဲသူမြတ်ရဲ့စီဥ်းဥ္ဇာခိုးယူရယ်ဥ္ဇာပင်ရှင်ကိုညှင်းเสียရောက်တယ်သူတော်ဘာသားမြတ်ရဲ့ကျွွန်တော်ဆိုကယေကာမပိုင်းပုံကိုညှင်းเสียရောက်တယ်မဟုတ်မမှန်လေးညာပြောဆိုရအလိန်ခံပင်ရတဲ့ပုံကိုညှင်းเสียရောက်တယ်ပေးရတဲ့တောင်းလို့ရှိရင်သူတို့ကောင်းတွေပတ်ဝန်းကျင်ကိုဒုက္ခပေးရရောက်တယ်ညှင်းเสียရောက်တယ်ဒါကြောင့်အပိစ္စာပါဏုသူပါဟုတန်ရမော သူတဖက်ကမညံ့မဲ့စောင်းစေပြည်နေရတဲ့ဆရာကတခြားပြောတာမဟုတ်ဘူးတဲ့။၅ဗသီလာအနေဆုံးတော့ဗါလဲ။လုံရှင်အောင်စောင့်ထိပ်ပြီးမှဒါနာကောင်းမှုကုသိုလ်လုပ်ပါလို့ပြောတာ။သီလာခံယူနဲ့တည်ပြီးတော့ဗါလဲ။ခံယူစောင့်တည်ပြီးမှအလှူဒါနာကိုလုပ်ခြင်းသည်ပို့ရပို့ရအကျိုးပေးကြီးကြီးတယ်။ဒီပဉ္စမနာသာရဲ့ရှားထရှက်တွေကိုပြန်ပြီးကြီးလိုက်မှာ။ရှေ့ကနာသာ၄ဦးကဒါနာနဲ့ပဲရှားတယ်။ဒီနာသာကသီလာနဲ့တွဲတယ်။အဲ့ဒီဒါနာသည်သီလာနဲ့တွဲဖက်ပြီးတော့လှူတတ်ရင်ပိုအားကောင်းတယ်။သီလာနဲ့မတွဲပြီးတော့ ဒီနေ့အာနေတယ်။ပါရှင်းလို့လည်းသလိုရှိရတယ်။ဒါနကဘေဘွားရောက်ရောက်ပြည့်စုံဥစာပုံမြရှင်အသာသာပုံမြရှင်ဒီဘုံဘွားပေးမယ်။တီလာသာအာနေခဲ့ပြီလေဆိုရင်တော့ဒါနတစ်ခုတည်းနဲ့ရတော့နှပ်ပြေမပေါ်နိုင်ဘူးသူကိမပေါ်နိုင်ဘူး။တီလာအာနေရင်အပေဒုက္ကိတောရောက်နိုင်ပါသေးတယ်။တောတော့အသာသာတော့မဆိုင်ဘူးเนาะဒီမှာကြီးတော့အိမ်မှာမွေးထားခွေးတယ်လို့ရှိမှာပေါ့။ဒါပဲပုံဝင်လေးနဲ့ပြောပါရင်ဟုတ်လား အင်္ဂလာမေဘေဇုန်ကလေးလို့ပါလေတိုက်ဆံဘဝရောက်သွားတယ်ပို့ဒါပဲမဲ့အစာတော်စင်ရင်လားမစင်ဘူးအဲ့ဒါဒါနာအကောင်ဒီသုတ်တန်ရဆွဲဖြစ်ရထွက်နေပြီနော်ဒါတော့ပြင်စမနတ်သောက်ထတာကပြက်စွာဘရားတဲ့ဒါနာကောင်မကုသိုလ်ရှင်တဲ့ရှိကလေးရှင်းနဲ့ပြေဆုံးလို့လှုပ်တဲ့သဘောသောဒါပေမဲ့သူကကိုကျင်းသီလာပြက်စီနေမှာဆိုတာသူများတဲ့ကိုတိုင်မဲ့သူများဥစ္စာခိုးမေးဒါရီရပါလိမ့်ဆိုင်ဘဝနဲ့ဘဝနဲ့ဒါနာကောင်မကုသိုလ်ကြောင့်တို့ကြေဝါရှင်းသာပဲဒါပေမဲ့သူဟာသူကတိဘုံဘဝကိုတော့မရနိုင်ဘူးဒါပေမဲ့ဒါနာကောင်မကုသိုလ်ရှိသေးပြေ ခွေပြင်းရဲသာသာတော့ဆင်းရဲဘူးပေါ့ဒါမျိုးပေါ့နော်ပေဒံလေးတွေဓမ္မပေဒံလေးတွေပြောတာကိုယ်ပိုင်ဝင်မှာကိုတော့တန်ကြည့်ကြတယ်တော့ပြန်စမနေတော့ရယောက်ထချင်းသီးသီလေပရိထာယဒိဏဒဏမပလံသီလာခံယူသောတေဘီမှလူတန်းနေပါအနေအဆန်းအပြေဝမစောက်တင်နေတော့မှပြည့်စစ်တကူလူဝင်ဆုံးလို့ရှိရင်ငါသည်ဒီရှိမှာငါသီလာခံယူသောတေမယ်ကိုယ်ကသီလဝန္တအရာမှာတည်ပြီးမှလူသွားအဲ့ဒီကောင်မကုသို့သီးပို့ရို့ပို့ရအကောင်းတယ်ဒီတော့ပဲလို့ရှိသွားငါဟုရှိသွား ပြည့်စမနာသာကသူ၆ထားချက်မှတ်ကအောင်ရှိမရှိဆိုတာကိုပြောဆိုသူကလည်းပဲဟိုရှိပြီးတော့ခាយပဲလို့မြတ်တုံပြန်ပါတယ်ကြည့်တဲ့အခါပြဇာပြားကပါရုပါရုဒေဝတီသူရဲ့၆ထားချက်ကိုလေပါရုပဲခေါ်တယ်မှန်တယ်ရှိခနာသာလည်း၆ထားချက်တယ်ဒါနကောင်မကူဖို့ပဲပဲနဲ့သွားရင်တော့ဘဝတိုင်းဘဝတိုင်းမှာတရားဆန့်ပြရင်လည်းမငါဘူးပါပြရင်လည်းမငါဘူးအလုံးမှာတော့ပြည့်စုံတယ်ညပြရင်လည်းတခြားသားညတိတ်တဲ့သူကပုံမေးမကြည့်နိုင်မလူပြရင်လည်းဒီတိုင်းကြည့်နိုင်မသို့တော်သီလမပြည့်စုံဘူးဆိုရင်တော့ သူကတိတတ်တယ်အာမခံချက်မရှိပါဘူးမတောဒဆအပေကြာသွားနိုင်ပါသေးတယ်တဲ့နော်အဲ့ဒါလေးတွေကိုဗရိသာဖို့အရေးကြီးတယ်နောက်တစ်ခုငါ့ဦးမြောင်းတော်တဏ္ဍာသားရှောက်ပြီးတော့နောက်ကောင်းဆောင်တဲ့သတ္တိဟာပါသေးတယ်သူကသူ့ရဲ့အကျိုးကိုလေသူ့တေတနာလို့ဘာမှရှိပုံမကြဘူးဒါပေမဲ့ဖခင်ရှေးမောင်မှာငါတခွန်းမှရှောက်မသွားပြီငါ့ကိုအောက်စူတီကလူကြီးလွတ်တင်တာငါ့မှာသူ့တေတနာလွတ်တဲ့ခုမှပါဘူးတခွန်းမှရှောက်မသွားပာဝညာကိလေသာမှာပြီသက်ကွာ

ရှိကနာသငါကူသူဟာနဲ့သူအတိအချောက်တာတဲ့မျက်စွာဖျားကအကောင်းကောင်းကဘာတို့ခိုးခဲ့ကောင်းတယ်ကောင်းတယ်လို့စင်အဲ့ဒီတုန်းမှာဘေနာတားရလျှောက်ထားချက်ကအကောင်းဆုံးတဲ့မျက်စွာဖျားတဲ့သူကလျှောက်တဲ့ဖျားရှင်ပြန်ပြေးတာကတခွန့်တည်းပဲပတ်ပါပန်ဝသူ့ပါတိတာပရိယာယင်နာဒေဝတဲ့တတလုံးဘာကာယကနာမတဲ့လျှောက်အနာမြတို့ဘာပါပန်ခတ်တင်ကုန်တော်ဝါငါကူကောဘေနာတည်းဒီပါတိတာတယောက်တက်ချက်သည်သူ့ပါတိတန်သူ့အုံထဲသူအကောင်းလုံးမှန်တယ်ဖျားကပြောတယ်တခုမှမပေးဘူးဒါနာနဲ့ပတ်သက်ပြီးလျှောက်ထားတာလည်းမှန်တယ် ตีลเนี่ยปัเดานเชียมาเนี่ยไอ้ที่มะสอบเชีกัเปยวีมาบาลออภิษามามาไปตุนาคาเมนลเลี่ยเชีพี่มาดูงด้วลีบ่าวงเดียวตโหเมเดอไปยากไปยหัวกันตะการไปไอ้ะไไปนีงชอบตัวมาบ้าเนาะเด็กสังคนสสมินต์กิจจรนายพี่ตัวมาบ้าเนาะก็เห็นเราไปยากันาโฮมตะการาสอเชวับแต่ปัญว่าติต่ปรยายนะ အတုံလဘကာယိကနာမတေသောနာမျိုးတို့ငါဟုကုန်သောပေနတ်တော်တို့လျောက်ထ ăș သည်ပရိယယေနသူအကြောင်းနဲ့သူသူပါသိနာသူပါသိတာအင်္ဂါလုံးလောက်ပါပြီ။ဝါကောင်းစွာလျောက်ထားခြင်းတွေဖြစ်ပါပြီ။အပိစမမပိသူနာဒပိစာသူသောပဲငါဟုသောနတ်တော်တို့လျောက်ထားခြင်းဒါနာဒ िला เจ้าရမှန်တော်လည်းပဲမမပိငါဤမာပြည့်လေပါသိတန်အခုခေါ်ကြအလှဒန်သောတရားစကားကိုလည်းသူနာဒအိမ်ထဲမှာသိမ့်သွားပြီ။ မဲလို့တည်းဆက်လက်နားထောင်ပြီးမှာပြန်ကြားတဲ့နောက်ဆုံးတခါတာဖေကဟောတယ်မယ်။ကြိုင်ဖေကဘာဟောလဲအရင်ပြကြ။သဒ္ဒါယိတနာဗုဒ္ဓပသက်တံဒါနာစကောဓမ္မပရံဝါသေးယပုမ္မေသဟိပုပ္ပတရေဆသံတော်နိဗ္ဗာဏမိဝေစကမောသပညာတို့ပါတဲ့ရပါဠိတန်းထွက်လာလို့။ဘာဒါယိတနာဗုဒ္ဓပသက်တံဒါနာစကောဓမ္မပရံဝါသေးယပုမ္မေသဟိပုပ္ပတရေဆသံတော်နိဗ္ဗာဏမိဝေစကမောသပညာ ဒီဝိဒေသတုန်းနောက်အဲဒီကနာမတေချောအနာမြတ်တို့ဒါနန္တာနာကောဝါဒာနာသီလဆိုတဲ့မျိုးကိုဘ ഹു တမယာသာအပြအဖြစ်ပသက်ထခေင္ကဝါလူသေသမကပွင့်တုံမူကြကုန်သောအစုသောပြရှင်တွေကကောင်းပါပြီကောင်းပါပြီလို့ရှိမွရတို့မူကိုးကြတာမှန်တယ်။အပိဇာထိုးသောဒါနာသီလာဆိုတဲ့ဒီကုသို့တို့မျိုးဟာရှိอยู่เสียကောင်းတဲ့စရာမှန်တော်လည်းပဲဒါနာဒါနာသီလာတဲ့ ဓမ္မပဒံဝနိဗ္ဗာန်ဆိုတဲ့ပရမတ္တတရားဆိုထောနိဗ္ဗာန်တို့ယောက်ျောင်းဖြစ်တဲ့သမထဝိပာဒနာဆိုတဲ့ဘာဝနာကောင်းမှုကုသိုလ်ကဒါရရင်တေယောရေမည့်ရှေတဂန္ဓပိုင်းတိုင်းကြသည့်အကြောင်းအလွန်အလွန်ကိုရှိယူเสียကောင်းလာပါပြီ။မြတ်စွာဘုရားပိညွတ်ဘာဝနာကိုညွတ်နေ။ရှေ့ကနာတာတွေလျှောက်ထားခဲ့တဲ့အချိန်မှာဒါနာနဲ့ပတ်သက်ပြီးတော့ျောက်တဲ့သီလနဲ့ပတ်သက်ပြီးတော့ျောက်တဲ့ဒါရီရာငါပြတ်သူတွေမဟုတ်။ကိင္ဃဝလူသေသူငါပွန့်တော်မူကြောင်းပါဘုရားဆုလိုရှိမွင်တဲ့စတာမှန်ပါတယ်။အပိစမမမပိသူနာတာဓမ္မပဒံဝတေယော ဒါပဲမြဲဒါနသီလအနမရောရေးပါနဲ့ဟုတ်သူ့ရဲ့အထက်မှာတကယ်နိုင်ပံကိုလိုရှင်လို့ရှိရင်အနိကအဆုံးဖြစ်တော့နောက်လုံငန်းတစ်ခုရတယ်လောရမယ်အဲ့ဒီလုံငန်းပါလေသမထပါဝနာဝိပသနာပါဝနာလုံငန်းသမထပါဝနာဖြင့်ပမာတိအာကောင်တေဆာဝိပသနာပါဝနာဖြင့်အနိစ္စလက်ခရဒုက္ခငက္ခနအတ္တဒနာတိုင်မီရှုမှတ်ပွားမြားအထောက်အဲ့ဒီပါဝနာမြတ်ကောင်းမှုကုသိုလ်တစ်ခုစိုက်ပြီးပွားမြားအထောက်နိုင်မတာရရင်ပေးရောက်မှာတော်နိုင်ပံကိုရမယ်ဗုဒ္ဓကပါဟောပါဝနာမရဘူးဒါကြောင့်အပိစ မမဘီသုနာဒာဒါနာဒါနာတေဝာဒါနာသီလာတဲ့ဓမ္မပဒံဝဋ္ဌိပံဆိုတဲ့ပရမိတာတရားစုတို့နဲ့ပံသောရောင်ချောင်းပြင်းတဲ့သမနာဝိပသနာဆိုတဲ့ကုသိုလ်ကောင်းမှုလုပ်ငန်းကသာလေးသင်ရော့ရေမိုင်းရှက်တက္ကန္တာပိုင်းနဲ့ကြည်တိတဲ့ဒီကိကိုရှိရှိဇေယကောင်းလာပါ၏ပုတ်ပိစားတေယရှေ့၌ပွင့်တော်မူပြီဖြစ်ကြကုန်သောဘုရားစုစုတော်ရှင်ပုတ်ပါဒေရစပံတော်ထုတ်တဲ့ရှေ့နဲ့ပွင့်တော်မူခွေးပြီဖြစ်ကြကုန်သောဝိမ္မတိတေခီဆိုင်တဲ့ဘုရားစုစုတော်ရှင်သာပညာဝိပသနာပြញ្ញာမျက်စီလက်ကမ်းထားကြကုန်သည့်ဖြစ်ရ နိဗ္ဗာန်၊မေဝနိဗ္ဗာန်ဆိုတဲ့အရဟတဘုရားတွေအိဇာကံကိုယ်တိုင်မြတ်သောအရဟတဘုရားခြင်းကြောင်းကောင်းစွာမသိဆက်ရတော်မူခဲ့လေပြီအီဒီအီတို့။ဘာကြောင့်ဝဘုံတို့ရှင်ဆုံတော်ကုန်းရဲ့ပြေဆုံတော်မှုသာဖြစ်ရှင်ကိုတော်မြတ်၏အီတံတုတ်တံ။ကောဒီတာနာသီလဘာဝနာလို့ဆိုတဲ့ပုံပါဆုံးတဲ့တုတ်တံစေတနာကိုအဝေါ်သာကောင်းစွာမသိဟောကြားတော်မူလိုက်ပါပေသတိ။ ကဲဒီနေ့တောတောင်သုံးဆုံဝိုင်းရွေမွေးနေပို့နော်ဟိုမာလေးပဲယန္နာတုတ်လေးဟောမှာပါဒီသုတ်ထင်းမှာအလုံးအနောက်ရွှေအနေရွှေလိုက်လို့ရှိရင်ဘောဝါဘောသန္တရာကကိုယ်တိုင်နဲ့မှာပါရှိလာတဲ့မေစရိယဒီခုတော့ယန္သူပမာဒရိခုတော့ယန္သူအနိုင်နှစ်ပတ်ယူပြီးတော့အလုတ္တနာပြေလူနိုင်ရင်ဘောဝါတစ်ခုမှအမှန်တမ်းမှာကောင်းတယ်ဒုတိယယန္နာသားလျှောက်ထားရှေ့အတိုင်းနေလူတဲ့တန်းနဲ့စတဲ့နေရာမှာယန္နာသုံးတာကံနဲ့ကံကြိုးထုံးနည်းမျိုးမှာတဲ့ဝင်ယုံကြည်မှုဆိုတဲ့ကံမတ္တနဲ့ညာပြန်နေရှင့်တော့ အဒါဒါနမျိုးဖြစ်မှသားရင်အကောင်းတယ်ဆိုတာလေကိုကလိမ့်နေကျန်သွရမယ်။၃ကကိုအညာဣနဘသာလုံးလာဝရရောရှားပွဲစုဆောင်ရရှိတတ်တဲ့တမီးရလက်တာဝတ္ထုပစ္စည်းကိုလူတနိုင်မှချီးစရာကောင်းတယ်။ဒါလေးပဲလိမ့်နိုင်ရမယ်။ဒေဟကဝိဇ္ဇယာဒါနလူဝေဝတ္ထုကိုလည်းမောအမြတ်များပြုလုပ်ပြီးတော့တက္ကိနာဝိသနာဖြစ်အောင်ပြုလုပ်အလူကံပုဂ္ဂိုလ်တွေကိုလည်းသီလသမ ारी ပညာအပြင်ပြည့်စုံတဲ့ပုဂ္ဂိုလ်တွေပရိယပရိပတ်လုပ်ငန်းတာဝန်ခြေမွန်စွာထမ်းဆောင်နေကြအောင်ပါဒါနဝတ္ထု ရှင်ရပုဂ္ဂိုလ်ရွေးရှိပြီးတော့လှူတန်းရတာကပိုရပိုရအကောင်းတယ်เนาะစုစုံပဲရှိတာငါချက်ပြီးမှတကနောက်နဲ့တရလျှောက်လိုက်တာကအဲ့ဒီကျင်းမှာကိုကိုယ်နိုင်ကလည်းသီလနဲ့ပြည့်စုံအောင်ကျင့်သုံးနိုင်ရင်အဲ့ဒါတွေရပါလေအကုန်လုံးအကောင်းဆုံးဖြစ်သွားသီလဖြစ်တယ်အဲဒါသီလနဲ့ဒါနရဖြစ်သွားပြီဒါကြောင့်မြတ်စွာဘုရားကဒါနသီလတဲ့အထက်မှာတက္ကိနေဘံလိုချင်ရင်တို့သီလနဲ့မရောရင်းနဲ့အောင်ပါဆက်လုံးရမှာနော်သမ္မာဒဝိပဒနာပါလား gain သမ္မာဒ တဏှာတိလပနံသောမသုနယ်တရားတဘဒီနေ့ဟောကြားခြင်းကိစ္စပြပါပြီ။ဒါကြောင့်ဣသောတန်သေသနာဂုဏယွရသက္ကမကုသိုလ်ကံစေနာပြပြဟောတော့ကြောင့်ပြယဆိုင်တော်ရီယာသူတို့ကောင်းများမြတ်မှာပြုအပ်သောနိရောဓသေသာမဟာအသင်္ကရာတ္တနိဗ္ဗာန်ရွှေပြည့်မြတ်သောလွေကုရှန့်သာသောအကျင့်ပရိပဒါအသိဉာဏ်ထက်မြတ်တဲ့သူညာဤတန်တ္တအာဒီဘိုးရိညာလည်းပြကိုးစီကို ng ရရပါလိုဤရရပါလိုသောဟူ၍သုတောင်းပတ္ထနာပြုနိုင်ကြစေခွန်ရသဒီ။ ကိန်းဆက်ပြီးလို့လိုက်ဆိုအီတံမေပုံညာပုံညာမေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စီယပစ္စီယဟောတုဟောတိအီတံပိဋကအိမံပုံညာပါကပုံညာပါကသဗ္ဗတတ္တနာသဗ္ဗတ္တပါစီမယနေ့ယခုကျေစုရသောကျေစုရသောဒါနာသီလပါဝနာမယကုသိုလ်ကောင်းမှုအကြောင်းစုတိဒုက္ခခသိ ရှင်ကြီးရမရှင်ကြီးရမညနေ밤တော့ညနေ밤မရောက်ရအောင်ရှင်ကြီးရမပို့ဆောင်နိုင်သည်ပို့ဆောင်ပါဖြစ်ပါစေတည်းဖြစ်ပါစေတည်းဤကောင်းမှုဤရှင်ကြီးရမအပိုပါကကိုရှင်ကြီးရမအမင်အဖဆရာသမားဆရာသမားအမှုထာ၍အမှုထာ၍37ပုံရှင်ကြီးရမကျန်နေကြကုန်သောရှင်ကြီးရမတတဝအောင်တို့အားတတဝအောင်တို့အမြအမြရှင်ကြီးရမပြေဝေငှပါ၏ပြေဝေပါအမြရာကြွ၍ ကိုယ်ဆိုင်နှပြကျမ်းပါကျမ်းသာဉာဏ်သာကြသည်ဖြစ်ကြပါစေတော့ကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်တော့တာတိတာတိကုသိုလ်အမြတ်အမြတ်အမြတ် 유로 무자 바공로 바디 아.